Strawberry season ကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ Reason YouTube channel ကို like and subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်Go share the mic, come on! ဇနီးထော်ကတဲ့လာတာလို့ကပြည့်ရပြည့်မလို့ပဲကောင်းအောင်နောက်ဆုတ်လိုက်ပါလို့ဒီမမလို့ရန်ကုန်ကကော်မတီတစ်ထည့်ကြီးဦးတောက်ကြွားနဲ့ဇနီးထော်ကတဲ့လာနေတာကိုကပြည့်ရပြည့်မလို့ပါနဲ့ကောင်းအောင်နောက်ဆုတ်ပေးလိုက်ပါဂျင်မီကြီးဒီကျောင်းရဲ့တကာချင်းဖျားတကာကျောင်းတကာဘုံမျိုးရဲ့ချက်စီရင်တောင်ကြွယ်ကြီးဦးဖိုးဆိုင်ရဲ့ကောင်းမလို့အလိုက်တည်းနဲ့နောက်ဆုတ်ပြီးသွားရက်လို့ပြောလိုက်စမ်းဒီမှာဟာဒီကျောင်းရဲ့ဒကာရင်ဖရာဒကာကျောင်းဒကာမကိုးမျိုးရဲ့ကြက်သေးဆောင်ကြွယ်ကြီးဦးဖိုးဆိုင်ရဲ့ကားလာနေတာမို့လို့အဲ့ဒီကားကအလိုက်တတိနဲ့နောက်ဆုတ်ပြလိုက်ပါဒါပဲမပြူရအင်းရှင်ကောင်းတော့မြည်ဒီတီရီကြက်သေးရှိတဲ့မင်းစိုးတကြွယ်သေးဘူးမလင်းမခတ်မလုံအောင်ဘူးလို့ဒီတော့သကိုးတစ်ထဲဆိုရင်ရန်ကုန်ကလာတဲ့မင်းပွဲတဲ့တစ်ထဲကြီးကောင်းရှောင်ပြလိုက်ပါလို့ပြောလိုက်ဆန်းကွာဒီမှာမဟုတ်အရှင်ကောင်းမှန်ရင်ပြည်ရစ်တရေရှိတဲ့မင်းသောတကြတွေကိုမလဲမခံမလောက်ပါနဲ့ဘကိုးတစ်ထဲမှန်ရင်ရန်ကုန်ကလာတဲ့မင်းပွားတက်တစ်ထဲကြီးကိုရှောင်ပေးလိုက်ပါဂျင်မီအဲ့ဒါဆိုတာအရှင်မျက်နှာကြည့်တာတယ်လို့အရှင်နည်းနည်းမြင်တကယ်မကောင်းဘူးဆိုလို့ရှိရင်အလက်တတိနဲ့ရှောင်ပေးရတယ်လို့ပညာပေးလိုက်စမ်းကဲကျွန်မတို့ဒီဘက်ကပဲဆင်းတော့မယ်မင်းအတန်နေစမ်းပါကွာဒီလိုလွယ်လွယ်နဲ့အညက်ခံလို့ရမလားကွာဟေးညီနေတယ်ဟေးဆိုဟေးလိုက်နော်ဟေးကဖိုးဆိုင်မင်းဖယ်မလားမဖယ်ဘူးလားမဖယ်ဘူးကွာဘာလို့တင်လဲပြော
แกบ่ตอกจ๋าเยอะตัดดิแลจี้ดิบาบีเดี๋ยวมาจม้าเราโคบักกะไปเซ็นเนาะไม่ใช่หรอกไม่เซ็นบ่กว่าไม่เซ็นบ่เซ็นนี่เสียดิกอกเซ็นมากว่าเซ็นบ่กว่าโคบักอ่ะใช่ไม่เซ็นเนี่ยจม้าเราตั้งนี้ไม่คันนะเนาะเซ็นเนาะไม่ใช่ ตาจั่วมีซุบไปมาแล้วไม่ซุบไปแล้วตะคุนได้เปาะอ๋อมีเนี่ยดีล่ะโพสั่นหยาไม่ตอกจั่วจ่องตีบาเลยกว่าอ๋อแล้วตัวไม่ได้แกไม่ซุบกูเปาะเฮ้อโนบาเอโนบาซุบแล้วปีล่ะแล้วตะตะลงถ่ายนี่งาแล้วซุบไปกูเอ้ปีเหรอเสียตะคุนเราลงมาพี่มันเนาะตนเราตะตะลงถ่ายไม่ได้นายอูเสียเฮ้ยอ่ะเนี่ยสะลงเปลี่ยนดูซุบกูจะคัดลั้นๆอ่ะเปลี่ยนยัดมั้ยเอ้ปีเหรอเอ้ มิ่งเงียบไปพี่จะมาซ้อมไม่ได้เนาะส่งเสียชื่อจะส่งไอ้กองงาเมนโลกองหมอบูกว่าอ๋อมายายาซ่าๆเนี่ยงะเปียวดีตะโคอ่ะเมียมากว่าอ้าวมันไม่อยู่เยล่ะเมงะเปียวดีโคซ่าเราเสียเราอีมีบีจ่ายแน่ซวยลงมิ่งเพียงนี้อตนีลั่นตัวล่ะเลยเอ้ยจ้ะนะงาเสื้อแทบไปได้ตันเนี่ยชิยอชิดีเยล่ะลูกเอ้ยชิได้ดิฮะอ้าวมางาเมนโลพูซ่าได้กองหมอบูกว่าเมนน่ะเมนโลไอ้อ่ะไอ้บอมาเลโหฉิ่นหลองตั้วหลั่นไล่ลูกอฉ
ောင်စကားမစင်နဲ့ဆုံး1 2 3 set no လို့ကောင်မျိုးတွေရှိနေလို့ငါဘကောမှမနေကျင်တာပါ။ဟုတ်အောင်ပါ။ဟဲ့ကကြောက်ရင်ကြောက်တယ်မပြောဘူးကွာ။ဟင်။ဒါကတောက်ကြွား။ညာ။မတွေ့တာတော့ကြာပြီနော်။မှန်ပါဗျာ။ကတဲ့နေရောနေကောင်းရဲ့လား။ဟုတ်ပါရဲ့ခင်ဗျာ။တကယ်လို့ရန်ကုန်ပြောင်းသွားလားနှစ်တည်းဘလောက်ပဲကြာကြာ။ကိုကိုးွယ်တဲ့ဆရာတော်ကိုလူခဲ့တဲ့ကျောင်းတော်တရက်တနေ့မှမမေ့ပါဘူးလား။ဒါနဲ့ဆရာတော်ပြနာမှာရှိနေတဲ့လူတွေကလည်းအလူဒါနနေပါတဲ့သူတွေဖြစ်နေတော့ဆရာတော်ရဲ့စုံကွန်ကိစ္စမှာပြည့်စုံပါလေလား။သောကုံကတော့ပြည့်စုံပါလေ။ဒီကတကဖိုးဆိုင်လည်းရှိနေတာပဲ။အေးအခုလိုကြမ်းကြမ်းမှမှချမ်းညာတာတာလည်းပြန်တွေ့ရတာဝင်းတာတယ်ဟေ။ဒါပေမဲ့မလည်းဆရာတော်ဘုရားကိုဖူးခွင့်ရတဲ့အတွက်ဝမ်းသာလာပါတယ်ခင်ဗျာ။ဒါနဲ့တကဖိုးဆိုင်ရောကျမ်းမာရေးစီးပွားရေးအခြေအနေဘယ်နဲ့လဲ။တပည့်တော်တို့လူမျိုးနဲ့ယူနဲ့ချမ်းသာတဲ့ဆွေကြီးမျိုးကြီးတွေမှာတော့စီးပွားရေးဘာအဆင်မပြေတရားရှိမှလဲခင်ဗျာ။ငွေကြီးကလည်းပြည့်စုံစိတ်ကောင်းတစ်လုံးကောင်းကလည်းရှိတော့ကျမ်းမာရေးလည်းတောင်းတောင်းမြည်ပါပဲခင်ဗျာ။ဒါနဲ့တကားတောက်ကြွားမှာသမီးလေးတယောက်ရှိတယ်မလားရှိပါလေခင်ဗျာတပည့်တော်တို့ကအင်းဝညောင်ရန်ကုန်းပေါင်ခက်ဆက်ဆက်ထဲကမျိုးနဲ့ရိုးနဲ့ကြည်ကြည်တဲ့ချမ်းသာလာပြီးညာလည်းသူများတွေတဲ့အပုံကြီးတာနေတော့အခုဆိုရင်သမီးလေးအင်ချင်းမွေးရစေးချောပြီးလို့ဟောက်စ်တောင်ဆင်းနေပါပြီခင်ဗျာမကြခင်နိုင်ငံတော်အားထားနေဆရာဝန်ဟောက်တယောက်ဖြစ်လာတော့မှာပါခင်ဗျာဩအေးအေးအေးဟဲ့ဖိုးဆိုင်မင်းသားလည်းမတွေ့တာအတော်ကြာပါဘကောလားတပည့်တော်သားတီဟာမူကတော့တရားမှာတရားမရှိတဲ့သားပါဗျာ။ဆယ်တန်းအောင်ပြီးတဲ့စီးပွားရေးကိုဇောက်ချလုပ်မယ်ဆိုပြီးတော့စင်ကာပူထွက်သွားလိုက်တာ။အခုစင်ကာပူမှာကိုပိုင်ကုမ္ပဏီတော်ပိုင်နေပါပြီဖေ။စီးပွားရေးလုပ်တာလဲတော်မှတော်ဖေ။ကုပြည်တွင်မှာပဲအောင်မြင်ပြီးတော့ဖားချီရောက်ွယ်ထဲမှာကိုယ့်အကူအထင်ကြီးနေတော့မှားမှာပေါ့ဖေ။တပည့်တော်ကကဘာနဲ့ရေမောင်တန်းပြီးစီးပွားရှာနေရတာမလား။အေးအဲ့လိုအရှာကောင်းလို့လဲမင်းအဖိုးဦးသားမြအင်္ဂလိပ်ခေတ်မှာဖန်ခံခဲ့ရမလား။မင်းမပါလား။ဟုတ်ပြီမှာဆွေချင်းမျိုးဆက်ဆောင်ထဲမှာပါတယ်။ဟုတ်လားကြည့်။မာကြည့်မြင်လားကဲဥဒာမြသခင်ကြီးကဥဒာမြကိုမေးเสียရရှိလို့လေအဲ့တော့ကောင်းကောင်းဖြေလိုက်ပါ Yes I want to ask you Khan Mya Do you buy the Tulens of Army Russian Yes yes Do you want to deny? No, no, no. Oh God, I arrest you. Very good, very good. Come on, handcuff him. Hey, come on, come on. Hey, come on, come on. Hey, come on, yes, no, very good. Come on, come on, come on. Come on, come on, come on. Come on, come on, come on. Vinicius is going to throw the ball at you. Yes, dear. But you're going to throw the ball at me. No, dear. Pay a little bit, dear. Very good. Hey, come on, come on. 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 Come on, come on.
What is it? It is right? Yes. Do you want to deny? No. Oh, I arrest you. Very good. Come on, handgun. เบลอยู่ว่าเราช้ามาเลยเผียตอบี้ตอนี่จ้าล่ะเผียตะเบ้เราเยอะอู้บ้อมาสุญญ์ยะระนาโบคิดเตียกงทวยกู้ตั้นยิมมาอิมตันออมิงเกะเดกงทวยเปียวเผียฮอดิสุญญ์มิวตะสอดเตมาปาบาเลยเผียอะหิอู้บ้อมาบ่พ่อกงเลนหมอกไปยูตัวลุเสียรอเผียอโพอู้งวยไก่กูเนี่ยเสกุเบ้เกะยะล่ะลิดีสอดเตมาปาบาเลยเผีย ဒီပြီးတော့မျိုးမျိုးဆိုတာဒီကြရတဲ့ဘုံခက်ကြမှာပေါ်လာတဲ့တထေးမျိုးမပါဘူးဒီပြီးတော့တို့ရဲ့မျိုးမျိုးဆိုတာခိုးကောင်းမောင်ခက်ကလေးကဒီပြီးတော့တို့ရဲ့အဘိုးဦးကြောင့်နီးဆိုတာဘရင်ကိုယ်တိုင်မြောက်စားခဲ့တဲ့တထေးကြီးပါဗျာဟောဒီစောက်ထဲမှာပါတယ်အဲ့ဦးကြောင့်နီးလေဘရင်ကိုလုံးမောင်မမိကျွတ်နဲ့ဖောက်ပြားမှောက်မမိလို့သူမြောက်စားခဲ့တဲ့ပကံလေးကိုလည်းစင်နဲ့နင်းပြီးတော့တတ
င့်ရေးပါအထူးကြွချင်တယ်မြင့်တက်ဘုန်းကြီးပါဗျာဒီစားအတင်းမှာပါပါတယ်ဟုတ်ပါတည်တာပါမြင့်ရေးကြွချင်လို့မြင့်ကြီးကန်နဲ့ကြည်အပ်ပြီးသေသွားတာလေဆရာတော်ဖျားဘေးလို့ဤကုန်းနဲ့ကြိုးပေးခဲ့ရတာဟောဒီစားအတင်းမှာပါပါတယ်ဗျာဟောဒီမှာဟောဒီမှာတိတ်ဆန်းမင်းတို့တွေကရာဇဝင်နဲ့ချီပြီးအင်းဝခစ်ကနေခုအချိန်ထိရန်ဆောင်ပြိုင်နေကြတာမမောကြသေးဘူးလားဟဲ့ကောင်တောက်သွားငါမင်းနဲ့ပါတော့တယ်တပည့်တော်ရဲ့ဖိုးလေးတဝမ်းဝဲတော်ပါတယ်ဗျာဟောဒီစားအတင်းမှာတော်သားမင်းစားဦးဟုတ်ဆိုင်ဗျာမင်းတို့ကလည်းပါတော့ဒီပြည့်ရဲ့နဝံခွဲပါကြီးတော်ပါလေဗျာဟောဒီဆောင်ထဲမှာပါကိုပါတော်တော့မင်းတို့ဆောင်တည်းတာထားငါပြောတာနားတော့ဆရာတော်ကိုမင်းတို့ကိုးကွယ်တဲ့ဆရာတော်အနေနဲ့ပဲဖြစ်ဖြစ်အမျိုးတွေကတက်ကြီးဝါကြီးအနေနဲ့ပဲဖြစ်ဖြစ်ကြည်ညိုလေးစားကြမယ်ဆိုရင်ခုချိန်ကစပြီးတော့အာဃာတတွေအမုန်းတွေကိုတင်မုန်းချေလိုက်ကြတော့မင်းတို့လက်တက်ကစပြီးမုန်းစားတွေကိုရက်ချစ်စရည်နှစ်ပြန်ထရအောင်ဟဲ့တော်ကြမင်းသမီးနာမည်ဘာလို့အင်းကြီးမွေးပါဗျာဟုတ်ဆိုင်မင်းသားနာမည်တီဟာမိုးပါဗျာအေးအဲ့ဒီတီဟာမိုးနဲ့အင်းကြီးမွေးကိုလက်ထပ်ထိမ်းများပေးပြီးမင်းတို့ရဲ့မျိုးရံမျိုးညှိလိုက်ကြရင်မကောင်းဘူးလားဟာကတော့လို့မဖြစ်ဘူးဗျာတပည့်တို့အနေနဲ့အဲ့ဒါမဟုတ်ဘူးခင်ဗျာမင်းတို့တဲ့တန်တရာကျိုးကိုမျိုးကိုပြီးတော့ငါတိုက်တွန်းနေတာညင်းမို့တော့မကြိုးစားကြနဲ့မင်းတို့အသက်ကြီးလက်ကြီးပြီကွာတရားကိုဖြောင်းဖြောင်းအာမထုတ်နဲ့ရဘူးတပည့်တော်ရဲ့သမီးလေးကမျိုးကောင်းမျိုးသားပါဗျာတော်ငါလက်နဲ့ရေးတော့ငင်းကချီနေပြချင်တာရှင်ဗျာတပည့်တော်ရဲ့သားကလည်းစင်ကာပူမှာမင်းရမင်းစင်ကာပူပူအင်္ကာပဲပူပူငါစီမံတော့နာခံရမယ်အေးမနာခံရင်နောက်ငါအကြောင်းရိပ်ကိုနှိမ်ဖို့လုံးဝမကြိုးစားနဲ့ဟုတ်လို့တော့မလုပ်ပါနဲ့အဲ့ဒါတော့မဟုတ်ပါဘူးဗျာအဲ့ဒါဆိုတပည့်တော်တို့ဒါဆိုရင်ငါစီမံတဲ့အတိုင်းမင်းတို့အမြန်ဆုံးအကောင့်နဲ့ပေါ့တလားအတွက်ထူးကြတာမြင်နေတယ်ဒါပဲမရငါတော့တိတ်သိပ်ပါလို့မဟုတ်ဘူးတော့ဆရာတော်ရဲ့စကားကိုမနှုံးစမ်းနိုင်လို့အဲ့ဒီတော့မင်းသမီးကိုငါအိမ်ထုတ်လိုက်အောင်ပါငါလည်းမင်းတို့နဲ့အမျိုးတော်ချင်တော့လို့ဒီမှာဖိုးစားမင်းကသားရှင်လွတ်ချင်းလို့မင်းသားငါစီပြတ်လိုက်ဟာဟုတ်တယ်ကိုဖိုးစားတားကိုလွတ်လိုက်တာပေါ့ဟောပြတ်တာဟုတ်ပါပြီရှင်တို့သားကိုကျမတို့ကမမြင်ဘူးလားဒါဆိုရပါလေကျွတ်တို့ရင်မှာအကျန်းသုံးနဲ့အပြင်းပြင်းစီးတဲ့ဟိုနိုင်ကြသွားရင်သုံးနဲ့စစ်ကကြီး6နှစ်3ခုနဲ့လွတ်လိုက်မယ်ကားနမှာမှာတော့ပစီပစညာပစက်ကလည်းအငဲ့အင်းကိုမနေဘူး။အော်ကျွန်တော်မချွန်တော့ပါဘူးဆရာ။ဟမ်ဘာမချွန်တာ။ဒီလေခုနကပဲဆရာပစက်အငဲ့မနေဘူးသူ။အာအဲ့ဒါမင်းကပြောတာမဟုတ်ဘူး။ဩအဲ့လိုကြီးကိုပြောင်းမြင်ပါလေဆရာရဲ့။ဒီမှာဆရာလည်းကျွန်တော်နှစ်ယောက်လေးပဲရှိတာ။ဟောလာပြီးကလေးငယ်ချင်းမကြပါနဲ့။ဒီကောမင်းကထိုးတယ်ရောနော်မင်း။ဩဆရာမင်းကိုမသိဘူးသူပဲပြောင်းမြင်သူပဲစိတ်ဆိုးပါရှိ။မင်းရဲ့မျိုးရမျိုးရရှိသေးတယ်ဟဲ့ကငါကမင်းလေးချွန်တာကိုပြောနေတာမဟုတ်ဘူးဟဲ့လက်ထူရဲ့ငါရောက်မှာကိုပြောနေတာနားလေငါ့ကိုကြုံမှမပြောပဲကျွန်တော်ကျွန်တော်ပြောနေချင်နေတာဗောဆရာရဲ့ဟုတ်ဟိုကကဘာကိစ္စနိုင်လက်ရလို့လေနှိပ်ဆရာမိလို့နိုင်နေတာဩေးနိုင်နိုင်ပြီးရင်မင်းကားကိတ်ကောဖို့ပြင်ဩလမ်းလိုက်ကဘတ်စကားကိတ်လားဟုတ်တယ်ဟုတ်တယ်ဘာစကားကြီးဘာစကားကြီးအဲ့ဒီကိုမင်းသွားအရင်ကောင်းကောင်းကြာအရင်မှာပစိုးလေးတစ်ထည့်ဖြန့်ခင်းအဲ့ဒီမှာမင်းထိုင်ပြီးတောင်းစားနေတော့နော်ဟိုဆရာအောင်လိုက်ဦးမလားငါ့ဟောကခေါ်တယ်ရွေးပြောလို့ပြောမှမသိတော့ကောသူကမင်းအေးပါငါပြောနေတာကအဝေးမြေကားကိတ်ကိုသွားဖို့ပြောနေတော့ဩအစိုးစိုးကပြောဟောဗောဆရာရဲ့အဝေးမြေကားကိတ်ကိုဘာသွားလို့ရမလဲ
เอ้ตีจาน้าတော့အဝေးပြေးကားကိတ်ကိုငါရောက်ခွန်မကြီးကိုမင်းလိုက်ဖို့လဲစားနေမှာသူ့အောင်ကြာကြီးကချော်လဲပြီးအိမ်မော်ကလိတ်ကြလို့ဩသေသွားပြီလားရှင်ဩငါပြောတဲ့စကားကိုဆုံးအောင်နားထောင်ဩအဲ့ဒါသူပြန်ညင်စိတ်ပေါက်လို့ညံညံလေးလိုက်ဖို့လဲစားမှာကွာနေမို့ဆိုငါ့အိမ်မော်ကနေကုတ်တဲ့ပေါ်ချတောင်ဆင်းမဲ့ပုံမပေါ်ဘူးဟုတ်ကဲ့ပါဆရာကြီးပို့လိုက်ပါမင်းရတာပဲပြောလိုက်ဟုတ်ကဲ့ပါဟုတ်ကဲ့ပါလုံလိုက်ရင်တလွဲကြီးပဲအေးဘာအမှားယွင်းမှာမရှိစေနော်ဒါငါ့ရဲ့မဟာအခွင့်ကြီးဟုတ်ကဲ့ပါဆရာကြီးတာဝန်တည်တည်တိကျရှိရှိဆောင်ရွက်ပါမယ်အေးအာဘာလို့လဲဟိုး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 ダメダメ。芒果。芒果。小龟嘛，超有超有。超有，八张好嘞，八张好嘞，标三标三。格里超有。格里超有。မောင်တို့ဒီပဲခူးမြို့မှာရှိတဲ့အကောင်ဆုံးဟိုတယ်ကြီးမှာလက်ထပ်ပြီးနေကလေးချောင်းအောင်ယူလာဟင်ဒါသမီးစားပြောရမယ်စကားဘူးနော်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 တော့ပါလီပြေဒီလိုလေဟိုမောင်နဲ့လီပြေနဲ့လက်ထပ်ပြီးပါလို့ရှိရင်စင်ကာပူမှာရှိတဲ့မောင်ရဲ့ company လုပ်ငန်းတွေကိုထပ်ပြီးတိုးချက်လီပြေကလည်းစီးပွားရေးနဲ့ဘွဲရထားတာဆိုတော့လီပြေကိုပါတခါတည်းတိုးချက်ဟာ?အမဟုတ်လေသူတိုးချဲ့တဲ့ကုမ္ပဏီမှာဥစည်းခိုင်မယ်လို့မောင်လေပြားဘာလိုမျိုးလဲသိလားပြီးဘူးလေမြန်မာလူမျိုးမှာဟုတ်တယ်လေမှတ်ပုံတွေပြပါဆိုတော့ဘယ်တော့ယူလာလို့လဲအမြဲတမ်းမေ့ကြရတာပေါ့ရောက်ရောက်ဒီမှာကြည့်ကြည့်ဟာဒီတကားတော့ပါလာသားပဲအဲ့ဒါဆိုလှုပ်လို့ရပြီလန်သားမောင်လေပြားကောင်းပြောနေရနော်လေပြားမြန်မာမျိုးမြန်မာပြားလည်းဘယ်နိုင်ငံမှာမှမနေနိုင်ဘူးလေမောင်ချစ်ဘူးလားမဆိုင်ဘူးမောင်ချစ်တာချစ်တာတခြားစီပဲမောင်ရဲ့ဒီမှာပဲကွန်မြူနီကဖွင့်လိုက်ပါလားလို့ပြီးတော့လေပြားမြန်မာပြည်စီးပွားရေးစုဘက်ကိုပို့ပြီးကြွန့်ချင်တာလေမောင်ရဲ့ဟုတ်လို့မှမောင်ရဲ့ဒီမှာပဲဖွင့်လိုက်ပါလို့လူမျိုးကြီးမှာဟာမဟုတ်လေအချက်စားကြတဲ့လူမြင်ကွင်းကြီးမှာကုမ္ပဏီဖွင့်လို့ကဲပါလေးပြေသဘောပါအဲဘာဘာပြီမှာပဲကုမ္ပဏီဖွင့်ပြီးဦးစီရောတကယ်ကြလိုက်တာအဲ့ဒါမောင်ချစ်နေရတာစင်ကူကကောင်မလေးချောချောရင်းနဲ့တွေးလို့ကတော့ကွာလောက်နိုင်လေအပြတ်မှတ်အဲ့လိုမလုပ်နဲ့လေးလေးဒီဟဲ့ဒါလေးတခုပဲရှိဟာဟာမဟုတ်ဘူးလေကြီးသားလေးဒီတောက်ပဲရှိတာလို့ကဲဟာကဲဟာအာဟာအာဟာไม่ได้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 
ဒါမျိုးတွေရိုးနေရိုးနေဒုက္ခပါပဲနဲ့လိုက်တာနဲ့ဆော်နေရပဲနဲ့လိုက်တယ်လုံးနေခဲ့ရုပ်ကလေးကြီးရောလှတာပါတာနဲ့ညာတာပါလေးလားလုံးနေလိုက်ခဲ့တာရိုးမို့လိုက်ခဲ့လိုက်ခဲ့ရိုးမို့လိုက်ခဲ့နာရှင်းမသားပါဘူးလားလက်လုံးလို့ပြောနေတယ်လုံးကြိုးလေးပါခင်ဗျာဟိုဒီတခိုးမောက်ကိုလေကျွန်တော်ကိုယ်နဲ့လက်ရဖက်လာတာပါခင်ဗျားတို့အလုံးရှုံးပါဆုံးလို့ပါဟဲ့ဒီမှာမင်းစင်လက်ကတော့လေစမ်းထိုးနေလို့လေဖက်တော့ပဲရှိတယ်မှတ်ထားဟင်သူ့ဖက်ပါသူ့ဖက်ကြနေနေကြပါအခင်းဖြစ်သွားပုံပါမရှင်းသိပါအောင်နေနော်ဒီမှာကျွန်တော်မဆိုင်ကိုလူပြေးတော့ကျွန်တော်နောက်ကလည်းဖက်နေလို့ဒီကကြောင့်တော့ကျွန်တော်အတင်းဖက်ဆိုပြီးလုံခေါ်လာခါရနားလိုက်တာလည်းပြောနေတာနော်တွေ့လားတွေ့လားတွေ့လားအဲ့ဒါမာယာလေမာယာလေတူတန်ဆိုခံရတာကျွန်တော်မလို့ပေါ့သူ့ရုပ်တွေ့နေတဲ့ဖွင့်ဖွင့်နေတာလို့အဲ့ကောဒီညင်ညင်နေငါပေါင်တယ်ပြီးပါပိုက်သေးတယ်သေဟုံးမယ်ညင်ညင်နေကြပါဦးအခင်းဖြစ်သွားပုံပါဟုတ်လားမလေးရှင်းပြလေဟိုဒီပြေခံမရလေညာဆုံးကျိုးနဲ့တောက်တာပဲပါဗျာအဲ့ဒီကျိုးလို့မလဲလေတွေ့လားတွေ့လားဒီမှာတောက်တာပါအေးလိုက်ဟာဟာလာပြီလားဘာမှလာပါပြီလားဟိုဒီကမမပဲလေသူတို့ညာရဲ့ပက်ဆိုင်ကိုလေဒီကတော်မကလှုပ်ပြီးပြရတာဗျာဒီလိုဖက်လာတာဟုတ်တယ်နော်မမပဲပြောပြလိုက်လေတိုက်ချက်ခွဲလိုက်လေညာတော်ဝင်ရှင်းနေလို့ဟုတ်တယ်ရှင်းလူမနေပြီအဲ့တော့ကျွန်တော်တို့ရဲ့တငယ်ချင်းအင်းချင်းကိုရှင်းဟာသူပက်ဆိုင်ကိုကမ္ဘာတကာလေးစားကြည့်လို့လိုက်ဖက်လာသိလားအဲ့လားသူကျွန်မမကြည့်ရဲဟုတ်ဟုတ်ကဲ့မလေးဟာပြီးလို့လေသူ့ရောက်ကသူနဲ့များတူကြလားလို့တို့ရလိုက်တယ်အဲဒီကိလို့လေသူပြေးလာပြေးလာရှင်ပြေးဘယ်စင်တော့ရှင်အာဟုတ်ဟုတ်ပြေးလာဆုံးလို့ကိုကတကောင်ကျွတ်မို့အမျိုးတောင်နဲ့မိမကိုယူမိပါရဲ့မိမသေသွားတာတော့ရောက်ကမတွေကလာပြီးနှိပ်စက်တော့ဟဲ့ဒိန်းနိုင်ဟာเฮ้ยบุญมูนานี่เดี๋ยวมึงป้าจองจิเนี่ยนี่ก็งาပြောแต่ชื่อลาโหโอเควีนี่โหบลูอ่ะนี่บลูเปลี่ยนยောက်ลาล่ะเลยเนเปลี่ยนน้องเหมซูอ๋องาก็เปลี่ยนยินเหมือนกันเนี่ยงาก็ไปไม่เปลี่ยนอีกเลยหึโหบลูบลูไปไม่เปลี่ยนล่ะเลยยินมิมิอําเลกันเตียเนี่ยซ้ําเจ๋งนี่เนี่ยไดมาซ้ําตุ่นเนี่ยงาโหลันตัวมาทาบีก้าวเซ็นเจ๋งล่ะငါကူစောင့်နေတယ်။ကန်တရားငါ့ကိုပြေးမပြန်ချင်တာမသိဘူးလေ။နေ့ကောင်ကြီးပြားကိုမပေါ်လာဘူးတော့။ဒီကောင်။ဟဲ့ဒီမှာပြန်လာမှတောက်။ဟုတ်ကဲ့ဒီတော့ဘုရားသခင်ရဲ့အလိုတော်ကြောင့်ငါဒီနေ့ကိုတဲ့လို့နေလိုက်တော့မယ်။ငါရောက်ကြားကိုဒီမှာလာပြီးဆေးကိုခိုင်းမယ်။ဒီငါရောက်ကြားကိုတိုင်းဖုံးချက်မယ်။ဘုရားပါဘယ်။ဆာတော့နိုင်ဆာတော့နိုင်။ဒီပြန်လာပလိစေယော။干吃别来嘛，俺没对。哪边的？哦，没变哪里不好了？哎。ချန်ငါတော့တော့ခတ်ဘာလို့ခုလူဝင်ပါဆိုးလို့ဘသူဝင်ပါဆိုးလို့ဩဆရာရောက်ကမလေဆရာရောက်ကမပေါ့ဟုတ်လားအဲ့လုံစမ်းမအောင်ကဲလမ်းမပြောက်ပါလေအဲ့အိမ်ပြန်လာမှဆိုးလို့တော့သွားခတ်ပြီးဟုတ်လားမင်းကြီးတော်ကအိမ်ပေါ်ရောက်နေပြီဗျဟင်မလွယ်ပါစေတဲ့လို့အတန်တန်မှားထားတဲ့ထဲကမင်းလွယ်ပြီးအောင်လွယ်သေးတယ်ဟင်လွယ်အောင်ပါဟဲ့ကဟုတ်လားเฮ้ยโตเฮ้ยโตเมียกูทวดว่ะเมียเซมบ่มีแล้วล่ะไปกินดูเพ้ป่ะเยอะแค่โตว่ะเสียแย่เยอะแค่โตว่ะโอเคกูว่าต้องกะยอมอยู่แล้วไม่ชี้เยอะฉันซีรีส์กูนี่ล่ะว่ะเสียแย่สึกกองชื่อแล้วฉันกินน้ําปนาได้เสียว่ะมองดูโดนมาล่ะเองเสียเสียแย่จะอะไรวะเสียแย่มันต้องทําให้มึงกินเสียว่ะกูท้องเสียนะไอ้อ๋อตอรอถ้าบ่ซ้อเลยหนักชี้บ่ซู้อ่ะอติยิตั๊วตั๊วๆตากูรอเนี่ยเมินค่ำเมินเนี่ยเอาเนี่ยไปเสียเลยเสียอีบ่แม้ตึ้งหลอดอ่ะเว้ยโอ้โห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 โอ้
ตาตาโอ้ပြောเสียเลยสิลูกขณะเราลาป่าวโอเคตาเลี้ยแต่เลยไม่เงยတော့กูไอ้นางปุ๊มั้ยสุปุ๊มน่ะจ๋าเว้ยเมตาไอ้นางเบรุปุ๊มั้ยมะแน่เปลี่ยนล่ะตะบักขาล่ะพิงด้วยล่ะอ้าล้อไล่ล่ะล้อมายอมอ่ะพี่ๆอ่ะลีบิอู้เนี่ยแหละคีเนี่ยล้อนี่พี่เสียมารู้ปีซ่ามาไอ้กะเลมาเนี่ยหมอกูล่ะไอ้สุบูดูเนี่ยแหละมารู้สีบัวเปลี่ยนไปตอกจั๊วอูตีล่ะเปียไอ้หนูนี่เนี่ยยอกจ้าซีซินเปเปอ่ะเปเปมุโลไอ้หนูใส่กูမျိုးย่ะเลยอัตตะอะเตคังว่าแม้ล้อมาอยู่ไหนเนาะงาตะกาไม่ส่งได้ปูไอ้ตอกจั๊วกูตีลาลงเมยนี่ล่ะครับตุ้มมาตะมีลีเดียวชื่อเอ้อเนาะตุ้มเนี่ยเมียเอ็นจิ้นมวยเด้เม้นตุ้มกูอยู่ว่ะเฮ้ยพ่อฟิวว่ะดิตะค้างมาเลยตื้อปูราหมดเว้ยเนี่ยบลูลูกเนี่ยวลงเนี่ยอยู่รู้ขึ้นมาหมดป่าวตาลีบีกูเบน้าตั้วท่ามาโหอ๋อไอ้ลีบีอู้สิมาบีโรจี้ๆสิล่ะสิเอ้ไอ้ก็มาเลยไอ้เดแท้ท่าไล่พี่อ่ะดิเต้ยโอ้ตาเนี่ยลีบิวดูมิตาหญ่าเนี่ยมะเมรุติบาเลยเอ้ยลีมะเมรุก็ไอ้ฝ่าว่าตบอดูเลยสุบิ้วอะคู่จ้ะรอဟုတ်เถอะตาลีบิวก็ตะนาบาเลยตาเองดาแม้ตาลีบิวอยู่ลงไม่ย่ารอมะเมรุเสียรออยู่กรีเป้แกบิตาเองมะเมรุมีตาซุนะซุยันมิญญ์อ่ะเสียรอกูได้ไม่ฉ่ำไล่ตาตาเองดีมามีนโดเดตาเลียโจโกเหมี่ยวโกပြီးတော့งาไต่ต้นနေတာยีนโมတော့မကြိုးစားじゃねมีนโดအသက်ดิแลကြီးပြီกว่าเตียกูဖြုံဖြုံအာမထုတ်နိုင်ရဘူးအာဟောဝါလီပါဟောဦးသိနေအားသာရသောလူယုံတပည့်ဟိုဘိုင်ရစီမံမန်နေဂျင်းပြာတာဒရိုင်ဘာပါခင်ဗျအော်ဦးသိနေရဲ့ဟိုရခမကြီးဦးရွှေကျိုးဆိုတာဟုတ်ပါသလားဟာတွေ့ရတာဝမ်းသာပါလေဗျာတွေ့ရတာအော်လက်ကမြောက်လို့မရဘူးဟိုးလုံးဝရေအရေးဒီပဲမတားရဲ့လက်ကနာနေတာလားဟိုးမင်းငါ့ကိုတတ်နေတာလားဟုတ်ရေလို့ကျန်းလာပြီးတော့တော့တောင်းကြည့်ပါအဲ့လိုအဲ့လိုပြန်ကြောက်အောင်ဟုတ်ပါလေဗျာကို့ဆရာရဲ့ရောက်ကမကိုကိုကယူမသိရင်တမင်းကသွားမှာပေါ့ဗျာကျောက်ကကဲစိတ်ချသွားစိတ်ချသွားအဆောရင်းနော်အာမလေးမင်းခန်းထဲမှာထိုင်မလဲလေခန်းမှာလားနောက်ခန်းမှာလားရှေ့ခန်းမှာလားကျွန်တော်ခဏနေကြည့်တော့လောက်ကြအောင်မင်းကမင်းကခုဒီလိုခုမှပြင်ပိတာဟဲ့ကဟဲ့ကဘာရစီမံမနေကြီးပြတာဒရိုက်ဘာဟဲ့ကဘာမင်းကဟာမြူကြီးသားတယောက်အနေနဲ့တော့မဝင်သိဘူးဟာဒါပဲဒီချိန်မှာယူပြီးတော့မဖြစ်ဘူးဟိုနေ့ကငါဆရာနဲ့ပြဿနာတက်တာလဲသခိုးပါကြမယ်ဘယ်အခိုးမမချမ်းသာပြီလို့မဖြစ်ဘူးဝင်ပြီနာမည်မကောင်းနေပြီတင်နေကျွန်တော်နာမည်မပါဘို့ဦးဆန်းထွန်းနိုင်ဆန်းထွန်းနိုင်ပကားလို့
那弄点那皮皮，你那那种啊，干干我干啥不对嘞？不大爷，不嘞爷，哎，我这个表姐路上不对嘞，路过，刚老着 AC 吧，好点不啦？不，这老这样东西，爸妈不懂嘞，啊，真厉害，真厉害，真厉害。มาห่มมาล้วยยอแม้ก้าอุ่นน่ะเนี่ยปยัตนาตက်ลาแกไปทีเนี่ยโอเคครับบายยอนอลุกะปยุลาละจังแม้งาสีโกต้านลาแกดาหมดล่ะฮะโอเคครับบายยอบายยอเจ้าเมียยาริมเนี่ยดูเด้อาจารย์เมียยาสอแม้งโกอายุยะนี่ดาเนี่ยมะเนกะซีเร้ตั้วบียางกงก้าอุ่นน่ะเองโก ဖုန်းဆက်မေ့ကြည့်တာနဲ့သိရတာလေကွာဟိုဒါနဲ့မဲ့ဘာယူရမှာလဲဗျာအရေးလေလာမေ့နေသေးတယ်မဟုတ်တာလေဒါတော့တေချောင်းမေ့ကြည့်ရတာဘောကွာကဲငါတို့ဘာမှစိတ်ဓာတ်ကြမနေပါနဲ့ကွာမင်းရဲ့ဇာတာကစလမ်ဒော့မီလီယနာဇာကားရဲ့ကလားလေးလို့မီလီယနာတတိပြစ်မဲ့ဇာတာကွာကဲရောက်တုံးပေါက်တုံးအညံ့ကလွတ်သွားအောင်အဓိဋ္ဌာန်လေးပါလေဝင်ပေါ့ကွာအဓိဋ္ဌာန်ဆောင်မှစိတ်ကြံအောင်မှာကွာ โอเคโอเคโอเคครับเนี่ย
ဟုတ်ကဲ့ကုမ္ပဏီပိုင်ရှင်တထေးဥတောက်ကြွားစကားပြောနေတယ်ငါပြောသေးတခုအပေါ်တွေပြောမနေနဲ့ဩမိမဆိုတွေ့မရှောင်ဘူးထားတယ်ကောမှန်ဒီမှာတော်မဝင်တမ်းမဝင်ဘာမဝင်တက်မပြည့်တဲ့အကောင်ငါစကားအကောင်ပြောမလို့ပြောလေပို့ဆိုင်ဘူးဟဲ့တခုတောက်ကြွားငါပြောတော့သူချာနားတော့လားဗါလဲပို့ဆိုင်ဘူးอ่ะတောက်ကြွားတခုပို့ဆိုင်ဘူးတောက်ကြွားတခုပို့ဆိုင်ဘူးတောက်ကြွားတခုโพสไซบูโพตอกจวายลูจ้าลงมาไม่ก้าวมาชี้พ้องเปียวละก้าวๆเปียวซะมาฮ่าๆเมียจอกๆงกตุ้มเมยสกาก้าวๆเปียวเฮ้กองเมียดาจูตีจาหน้าถองเมียจอกตีจาหน้าถองนี่บาเรชุบทุบูเนี่ยดิมางาต้าโหยังกองตุ๊ดไลดิอะละเมนูทอกแจ่นแลนซงมาตวาจูดาเรงาบากิตาตวาจูมาชุบทุบูฮ่าฮ่าฟงฉะบาบิခွေးသားဝက်မီစိတ်ရောက်ပါငါ့အနိုင်နဲ့ပိုင်းသွားတယ်သာဓုသာဓုသာဓုလိုအင်စန္ဒနဲ့တလုံးတဝါဒီပြည့်စုံပါစေကွာအော်အခုမှတရိရတယ်ငါညအိမ်မက်မက်တယ်ကွာအိမ်မက်ထဲမှာဂျနီဗာလိုဘက်စ်ကမိကလာနတ်သမီးအဝတ်စားနေမင်းစပိန်ဘောပွေတင်ပြီးနင်းသွားတယ်လို့အိမ်မက်မက်တယ်ကွာအဲ့ဒီတော့မင်းဟိုမှာထောင်ထားတဲ့စပိန်ကိုတွေ့တယ်မဟုတ်လားအေးအဲ့ဒီစပိန်ကိုမင်းယူသွားဘာရောင်းရလဲကျွန်တော်ရန်ကုန်ထဲအဲ့စပိန်ကိုယူသွားမှာလားဟာဒါတော့မင်းဘာသာမင်းညံကိုလွှာသွုံးပြီးကြိကြက်လုံးကြုတ်ကြက်လီပေါ့ကွာလမ်းကြားမှာရောင်းစားခြင်းလဲရောင်းစားအေးငါအာယုံရနေတာကတော့မင်းအဲ့ဒီစပိန်ကိုစီးသွားရင်slam dot millionaire တွေကကလားလေးလို့အေကံမုတ်ချ millionaire တထဲကြီးဖြစ်ကင်းကြုံရလိမ့်မယ်ဒါပဲကြည့်ကြက်လုံးကြုတ်ကြက်လီကြည့်ကြက်လုံးကျုပ်ကျက်လီရရရရဘယ်ဘယ်ဘိုင်းရောအေးရမလားဟမ်ဟဲ့ငါတကြောင်းတော့တော်စားကြရောလေစမ်းမငါတော့အလုံးမရှိတော့စိတ်ညစ်နေကြတယ်ကွာခေသွားစမ်းပါမင်းရတပြိုးဟဲ့ဟဲ့ဟဲ့တကြောင်းနဲ့ပါကွာဟဲ့တကြောင်းနဲ့ပါဘေးဦးကကျုပ်ပါကွာဟဲ့တကြောင်းနဲ့ပါဘယ်လဲအာကြည့်ကြက်လုံးကြုတ်ကြက်လီအမလေးများအမလေးပြေးပါဗျာအမလေးအမလေးခမရဘာဖြစ်သွားကြလဲပေါင်ရိုးကျိုးသွားပြီလားမသိပါဘူးဗျာဟောပေါင်ရိုးလေးလားပေါင်ရိုးကြီးဗျာပေါင်ရိုးကြီးဟောတော့သေးတာပေါ့ဗျာကျုပ်ကခမရကိုသေပြီးအောင်မေးလားဓမ္မခမရတို့ကလည်းစွတ်မောင်းမယ်ဆိုတာကြီးပဲဓမ္မကိုယ်ပိုင်ကစီးနိုင်တယ်ဆိုပြီးတော့လမ်းပေါ်ကလူတွေအလကားအောင်တော့မထင်းနဲ့တော့အလကားအောင်ကားရမယ်နားလေလားဝါမင်းကလည်းဘာမှဖြစ်ပါဘူးပါပါလေးပါကွာငါလည်းဟိုရန်ကုန်သွားဖို့အတွက်ခေါင်းစားလာနဲ့ကားလာတာမမြင်လိုက်တာပါဟောခင်ဗျရန်ကုန်သွားလို့လားကျွန်တော်လည်းရန်ကုန်သွားမှာပဲကျွန်ကလည်းတခါလေးလိုက်ခဲ့ပါလားဟိုစီးကန်းလေးဝင်ပြပေးမယ်လေရပါလေဗျာဟိုစီးကန်းပြရတော့မလိုပါဘူးဗျာဒါမဲ့ခင်ဗျားနဲ့လည်းကျွန်တော်ဒီစက်ဘင်းကိုဘုံမထားခဲ့ရမယ်သိလားဟာအဒီစက်ဘင်းတော့ကတော့ဘာမှမဘူးနဲ့ဘာကြီးအောင်ရင်ကိုငါကိုယ်တိုင်သွားဖို့ပေးမယ်ကျွန်တော်တော့ဆွဲနေ။ဩ။ဘာပေါ့ပြီ။ဟမ်ပေါ့ပြီပေါ့ပြီပေါ့ပြီ။ပေါ့ပြီ။ဟာ။ဧကျောင်းသာတော့ခံရွာပြန်ပြီ။ကကကောက်ဝင်တော့ရက်လာတယ်မျိုး။ခုနပေါင်ရိုးကျိုးလို့ဆို။အာနားရတာဗျာခုမှပို့ထားလာတာဗျာဟဲ့ဘုကမရှက်ပဲလေခင်ဗျားကိုသမားပါဆိုတော့ကျုပ်ကမနာရောင်ဆောင်နေရတာဩဟာလာပေါင်ယူကဘယ်နဲ့နေလဲနားလေးဩမနာတော့ဘူးဗျာဟိုခေါက်သွဲစားလိုက်လို့လားမသိဘူးကောင်းသွားပြီအာဟမ်အမေကဘာကိုစားနေလဲဟုတ်တယ်
ဟိုတုံးလေးဘောစားတိပဲဗျ။ဟွန်း။နာမခမရကိုကျွန်တော်တိတ်မမြင်ဘူးသလိုပဲ။ဩမမြင်ဘူးဆိုကျွန်တော်ကစင်ကူမှာအနေများတာဟို။ဟိုရန်ကုန်သွားတာကအလုပ်ကိစ္စလားဗျ။မဟုတ်ဘူးဗျ။မိန်းမကိစ္စ။ကမလူကုန်ဘူးမလို့လားမလုံးနဲ့တော့အမှုကြီးရတော့ခေါင်းခမရတယ်ဟာရုပ်လေတေချာကြည့်စမ်းပါဦးညာမှန်ဩခမရဘကိုးမနဲ့အာမရလို့ရန်ကုန်ဆင်းပြီးရှုံလို့ပေါ့ဟုတ်လားဟာခမရလေကျွန်တော်ကျုပ်ကအဲ့ယုတ်ကြီးပေါ့နေလို့လားမသိပါဘူးဗျာကျုပ်ကတင်းလွန်းလို့လေတင်းလွန်းလို့ဟိုနှစ်ထည်များသွေးဆောက်နေသလားလို့မဟုတ်ပါဘူးဗျာအိမ်ကမိမပေးစားတာအဲ့ဒါသွားမလို့ဩခင်မင်းမစားမင်းမစားဒီမှာပတ်စံရှင်းမယ်ဟေ့ခမရနဲ့လက်ထက်မဲ့မျိုးသမီးကလမ်းရလားဗျလမ်းမလမ်းကိုကကိုကြီးတော့ရေမောင်တရမူကဘာမှစိုးရိမ်ရမှာရှိပါဘူးဘာတန်ရမှာလဲပြေအကြောက်ဝင်ပြီးတော့နေသွားတာဖြစ်တယ်အခုလေအိတ်ပြောင်းနေတာတော်ပါသေးရဲ့ဆရာလေကျွန်တော်တို့ထောက်ချက်ငန်းဆိုရောက်လို့လူတွေဝိုင်းအောင်ဝင်ကြည့်ပြီးလည်းအသိကတော့မောင်းပါလေငို့ဆိုရင်လေဟိုကောင်ဟိုဆိုင်ကသူ့သားကိုကျွန်တော်လုံးကြံတယ်လို့ထင်နေချင်းနေပါကျွန်တော်တို့မျိုးကလည်းတမိုင်းနဲ့ချီပြီးတော့မတည့်ခဲ့ကြတာဆရာလည်းသိပါလေကဲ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 ခင်ဗျားတို့အမျိုးနှစ်မျိုးကြတော့ဝင်းမပါပြရစီမယ်ဗျာတော့ကြားကြားညံ့နေပါဦးကောင်းပါပြီဆရာကောင်းပါပြီဒီကောင်လေးလာတည်မလို့ပါဦးဖို့ဆိုင်ကဆရာကိုလာပတ်အဲ့ဒီလိုလာပတ်ရအဲ့ဒီရုပ်ကြီးကရုပ်ပြက်ဆင်းပြက်တေးရအောင်ပါနေမင်းငါဘာပြေးတာရုပ်ပြက်ဆင်းပြက်တေးရအောင်တဘောပြောတာတဘောလည်းမပြောနဲ့အကြိုက်ဘောဘောထိုင်ရဆရာဟိုအခုရှင်းလို့ရောင်းနေတယ်တရားမုန်းနေဆရာသမီးအင်းရင်းမလို့မင်္ဂလာဆောင်လို့ရှိရင်အဲ့ဒီတရားမုန်းရဲ့အဖေဘိုးဆန်ကတိန်းငါတော့တန်ချန်နေတိုက်ရလုပ်ပြမှာဆိုရှားပါလို့ရပ်ပြမှာဒီလိုချနေကြီးကောင်ကဘယ်လောက်လက်ခွဲနေပါတော့ငါလိုတစ်ထင်းစစ်တစ်ထင်းမှန်ကြီးကပေါ်သမီးမျက်နှာပြက်ခံပဲဖြစ်မယ်ပေါ့။နေစုံနောက်ဆုံးတော့ကားတစ်စီးနဲ့သိန်း900တော့တက်တယ်။ကုန်ပြီတစ်ခုတော့လက်ပေးရအောင်။ဒီကြောင့်လည်းကိုဦးပိုးဆိုင်တည်တော်လို့ပါပဲ။သူ့ရဲ့တမိုင်းမျိုးစာအုပ်ကြီးထဲမှာတပြီးထူးလို့ကောင်းအောင်ဆင်းရတဲ့တောက်လက်ဖွဲ့ဖြစ်နေ။အော်သူ့ဘလောက်ပဲလက်ဖွဲ့လက်ဖွဲ့ပါ။ငါသူ့တဲ့မတာတာအောင်လက်ဖွဲ့အောင်။ဟာမတာဟဲ့ဘူးဒူနာအဒူနာဘယ်လိုမျိုးကြီး我心里面的里面的都冰冰的不知道有多少我的那高楼里面包括没那家务了这比那高楼里面那比多少冰冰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 冰啊你这里来了啊你这里你这里来了你这里来了啊啊啊就陪你啊要你啊就陪我要你啊你这是一趟是一趟吼吼没那么家给你别吵了没没也是你老已经不如你要你啊啊没老板那边过来就我买点表在嘛我就得到有来ဘယ်တော့တရားမှလည်းကောမင်းဘာမှမဖြစ်လို့ဆရာဝန်အိမ်ပြန်ခေါ်ခြင်းခေါ်ဝါဆိုလို့မျိုးတည်ရင်ခေါ်လာညာလာခမရရဲ့ဥပဒိယုတ်ကိုကြည်လာတယ်ငရဲသားကလူယောင်ဖန်ဆင်းတာများတိတ်သိတာလေဗျာဟောချိုးလေဥပဒိယုတ်လဲဘာလဲဘာမှမဟုတ်ကျုပ်ကသိချင်းတရားကိုရင်မဆိုင်ရင်မှတ်နေလားစုပ်ပြတ်တက်နေတဲ့ယုတ်ကလေးနဲ့ကျုပ်ကိုမညာကျင်သမ်းပါနဲ့ကိုရွှေငရဲသားကြီးကမဟုတ်ပါဘူးဆိုတာမှကွာဒါမင်းရောက်ခမလောင်ကြီးဥတောက်ကြွားရဲ့အိမ်ကွာဟာဒါကျွန်တော်ရောက်မှလာလေ။ကောင်းပြီ။ဘင်းကောင်းမြန်ထိသွားလာကွာ။ဒါမင်းနဲ့အိမ်လုံးချပေးမယ်။အင်ဂျင်မိုးရဲ့အေးကွာ။ဖယားစုမိုးချိုးပုတ်ပါကွာ။ဟိုမိုးချိုးပြစ်လုတ်တမ်းပါဗျာ။တကြမရမအားဘူးလေ။မိုးချိုးကပုတ်မှဆဲကူးလို့ရမှာပေါ့ကွာ။အေးဗျာ။ဟိုကျွန်တော်လေခေါင်းကိုထိထားတော့အုံနောက်မှာရှော့ရှိနေနေတူတယ်ဗျာ။ဟိုကျွန်တော်နဲ့လက်ထပ်မဲ့အင်ဂျင်မိုးရောတော့မမှတ်မိတယ်လို့ဖြစ်နေ။ဖယားကြီးမမှတ်ဘူးဆိုအဲ့ကောင်လေးနဲ့မင်းနဲ့မင်းမမြင်ဘူးသေးလားကြီးကွာ။အေးအေးခေါ့ဒါလည်းဟုတ်တာပဲဗျဟိုအင်ဂျင်မွေးက
ချလာချရဲချရမှာပတ်ပတ်ဆက်ဆက်ကိုချလာဟာโอเคโอเคอยากเข้ามาลองเนี่ยตั้วတွေ့มั้ยนี่ๆๆนี่ๆๆไปนู่นมึงอ่ะกางที่หาล่ะดิอุ้งเราไม่จีเตยอยู่งาตั้วขอไปมั้ยไอ้มันท้ายนี่มันเลิกเนี่ยသူကအိဇာဘက်ထွန်းထွန်း crazy ကိုအချိန်လေးကောင်းနေပါပြီဆရာ။ယောဘာလို့ဇာတ်တော်ကြီးအိတ်နေရတော့အခုကအိတ်နေရအတဲ့ပါ။အဟိုအာခေါင်းအုံးနဲ့အိတ်နည်းနည်းမူးတက်လို့ပါဗျာ။အဲ့လိုဆိုလဲခေါင်းကဖန်အိတ်ပေါ့ကွာမင်းမဆောင်။ဟောတော်ပါတော့မောင်းပြရမို့ဆရာ။တက်တာရဲ့โอเคตัดตาบาเลยครับเนี่ยเอ้ยกว่ามิ้นบ้ามาไม่ผิดตากันก้องเลยมิ้นน่ะตะคู่ๆผิดเองมิ้นอภิเนี่ยงาเนี่ยบลวยวูกว่าเสียโหโฟนน่ะนี่บายเสียอุโพสายเนี่ยเปียงมาไม่ดีเอ้ยเปียงไม่ดีเฮ้ยกาวโพสายบูมาเลยเปียงตอมวนตั้มมวนบามวนแต่ไม่ผิดเลยกาวงาตายอกป่ะล่ะเอ้ยยอกพี่โพสายบูแล้วสู้งาตอกโฟนไปเลยซันตอกจั๊วตะคู่เอาเนี่ยบูမေးပေဖို့မင်းကားတိုက်တဲ့အကြောင်းမပြောမိစေနဲ့နော်။ဒါကြောင့်ငါ့ကိုပတ်ပြီးရမ်းနေလို့ပဲ။ဟုတ်ကဲ့ပါဦး။အားလုံးဟဲ့လို့သားအေးချောချောမောမောရရဲ့လား။ဟုတ်တယ်ရတယ်ရတယ်။ဟာဟာမင်းမလေးစုကြည့်နေတာ။အိုးဦးလေးကရမ်းကြီးရတယ်ရည်စရာလည်းလုံးပြနေလို့။ဟုတ်တယ်ဟုတ်တယ်ဘူးဟုတ်တယ်ကွာဟာကိုလေးကရမ်းကြီးရတာပဲကွာမင်းအတန်မျိုးဖြစ်နေပါလားကျွန်တော်ခရီးပန်းလာလို့ပါပဲအဲ့ဒီတောက်ကြွားဆိုတဲ့တော်မဝင်တမ်းမဝင်ဘာမဝင်စက်မပြည့်တဲ့ကောင်သတိထားနော်ဒီကောင်ကပတ်စံရမယ်ဆိုရင်သူသမီးပဲရောင်းထားမယ်ကောင်ဟုတ်ကဲ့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 ပါပဲခဲ့အဲ့ဆိုပြီးတော့သားရေနောက်မှဖေဖေပြန်ဆက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့လေဖုန်းကြသွားပြီဟာမင်းကဗလာကြီးဘာလို့ထားကြီးတာဟမ်ကြည့်လို့ပါဦးလေးဟိုဦးလေးအိမ်ပါလေဟိုကျွန်တော်ကိုပျော်အောင်ထားတယ်ဆိုတာအဖေသိသိချင်းလို့ပါဟာကောင်းတယ်ကောင်းတယ်ကောင်းတယ်ဒါမှဒီကောင်ကြီးတန်မြတ်ကျေးသွားမှာပါမောင်ပြောင်းဦးတမီးလေးချောင်းသာပြန်ရောက်ခဏကြီးပါအဲ့တော့မင်းဦးအိမ်မှာလွတ်လွတ်လပ်လပ်ဘာမှအားလားရမလို့ဟုတ်ကဲ့ပါဦးလေးကိုအိမ်မင်းရမယ်လို့သဘောထားပြီးနေပါမယ်ဦးလေးကောင်းတယ်ကောင်းတယ်မပြူရဆရာလိုလာလုပ်ပြီလေဟုတ်ကဲ့ဆရာသမီးချောင်းသာမှာတော်တော်ပြောခဲ့ရလားပြောတာမှမင်းမယ်နဲ့ဖေရေရောက်ကြတယ်ဖေမင်းမရောရင်ထုံးစံအတိုင်းပေါ့သုံးမွေးထိုးနေတယ်မေဟာသမီးသမီးဟင်သမီးနဲ့ပေးစားမယ်မောင်တရားမို့အိမ်မှာရောက်နေတယ်သမီးတော့တွေ့လိုက်အောင်မင်းမရလဲရှက်စရာကြီးပါဟာလေသမီးလေဟိုခုတက်ပေါ့အရင်ကြည့်လို့မရပါလားသမီးရလေလေယောက်ျားပဲယူလို့မယ်အခုချိန်ကြီးခလေးလုံနေလို့တယ်ဟာမင်းမရလဲသမီးကခလေးပဲဟောင်းလို့ကဲပါဒါဆိုလို့ရှိရင်လေမောင်တီဟာမို့သမီးစီမမေဓာတ်ပုံပို့ခိုင်းလိုက်မယ်ဟာမမေက
လဲသူကိုယ်တိုင်လာဖို့ကဘာထူးမှလဲသမီးကရှက်လို့ပါဆိုနေမှာပဲဒါဖြစ်ဆိုလို့ရှိရင်မိဖို့မမေပို့ခိုင်းလိုက်နဲ့သမီးကရေမိုးချိုးဝတ်စားလဲပြီးနားတော့မဟုတ်မမလေးမမလေးကိုလေဓာတ်ပုံပုတ်ခိုင်းလိုက်ရယ်အော်ထားလိုက်လေဘုပ္ပသားမယ်နော်မမလေーအဆူတော်ထွန်းထွန်းမှာလိုလုပ်ပြီးတော့စင်မာကုမ္ပဏီထောက်တာတရားမို့ဖြစ်နေတာပါလေအေးလေတချင်းကြီးပဲဆိုနေတော့လေဘယ်တနည်းဝပါမလဲအဆူတော်လည်းလုပ်စီးပွားရေးတော့ပို့ပြီးကောင်းရှိရပေါ့အမီလေဟင်ဘယ်နဲ့လဲဓာတ်ပုံကြည့်ပြီလားဟုတ်နေနေတော့လေတိတ်ရွေးတော့ပဲတိလားသမီးတို့လေဒီလိုလူမျိုးမှာရွေးပါရွေးပါမလားသမီးကစိတ်ပူနေလိုက်တာဒါဆိုရင်သမီးကသဘောကျတယ်ပေါ့ဟုတ်ဒီမှာအဲ့ဆိုမောင်ပြရမို့တတ်တွေ့လိုက်ပါလားသူကဘာမှလည်းမနေရဘူးအဖေတို့ကဧည့်သည်ထားတဲ့အခန်းထဲမှာဟုတ်ကိုတင်ဟမိုးရဲ့ဓာတ်ပုံ။အော်ကိုတင်ဟမိုးကလေဟိုဂီတလောကမှာလေအရန်အောင်မြင်တယ်။ဟိုစီးပွားရေးလောကမှာလေအရန်အောင်မြင်တယ်။အရန်တော်တာပဲနော်။တော်ဆိုပါမရှင်ပဲ။ဟိုမတ်အင်ဂျင်မွေးရလေလူကြီးတွေစီစဉ်ထားတဲ့ကိစ္စကိုသဘောတူရလားမသိဘူး။ဟုတ်။တူပါရဲ့ဟိုကိုတင်ဟမွားရော။အော်ကျွန်တော်ကစတွေ့ရကြွေးခဲ့ရတာပါဗျာရှင်ဟုတ်ဒီလိုလေဟိုဓာတ်ပုံကိုစမြင်ကလေးရကြွေးခဲ့ရတာပါဟုတ်ဟိုငါအင်ဂျင်မွေးရကိုကျွန်တော်ကြွေးရတာမသိဟုတ်ဟုတ်ကြွေးပါလေဒါဆိုရင်လက်ထပ်ဖို့ကိစ္စလမ်းဟောရောဗျာလမ်းဟောရောဟုတ်လမ်းဟောပါဘီဟုတ်အကိုလေကြာနေတဲ့မှာပဲမြင်ဘူးနေတာဆိုတော့အနီးကပ်တွေ့ဘူးချင်းလို့ဟိုခေါင်းစုံလေးခဏလောက်ချွတ်ပြပါလားဟမ်ခေါင်းစုံဟိုကိုတို့ရပါရရလေဟိုခေါင်းစနဲ့နေနေကြဆိုတော့ခေါင်းစုံချွတ်လိုက်လို့ရှိရင်ငဲတိုက်အေးပြီးထက်ကန်တာဖြစ်တတ်လို့အဲ့ဒါကြောင့်အဲ့ဒါကြောင့်ဟမ်ဟိုလေဒီကတွေ့ဘူးချင်းလို့ပါဆိုဟမ်ရှင်ရှင်သမီးတို့အရှင်ပြေကြရလားကျွန်တော်တို့ကျမလိုက်တော့ရှင်နေရတာလေသမီးပဲသဘောကျတယ်ဆိုပြီးတော့ဘလို့ဖြစ်နေတာလဲသမီးဟိုတင်ဟမောကသူဆိုတော့သမီးတို့လည်းမထက်နိုင်ဘူးနော်ဟမ်ဟာကျေရတော့အမေရှိပါဗျာမှတ်ပါဗျာဘလို့လဲဖိုးဆိုင်သားတကိုင်းဟီရောက်နေပြီဆိုသမီးတော်အေရောရောက်နေပါပြီဗျာဒါပေမဲ့ဘာဒါပေမဲ့လဲမှန်ပါဗျာမှန်ပါဘာဒါပေမဲ့မှငါမလို့ခြင်းဘူးရောက်နေပြီဆိုရင်ခလေးတွေကိစ္စအမြန်ဆုံးစီစဉ်လိုက်မင်းတို့ရံမိမြန်မြန်ငိမ့်တာကိုငါကြားကျင်တယ်ဒါမှမင်းတို့လည်းမြန်မြန်တရားအထုတ်နိုင်ပါဒါပဲဟောဆရာတော်ကတော့အမေ့ချလိုက်ပြီအမြန်ဆုံးပေးစားတော့တယ်တမီးသူနဲ့လုံးဝမဖြစ်နိုင်ဘူးခင်ဗျဟောဆရာတော်အမေ့ရလေလုံးဝလွန်ဆန်လို့မရဘူးတမီးဖေဖေဘာသိလို့လဲ तू က420လူလဲဟာသမီးလည်းသူ့တက်ပုံကြည့်ပြီးကြိုက်တယ်ဆိုသမီးတို့ပြတာသူ့တက်ပုံမှမဟုတ်တာဒီမှာရှုပ်ကျမကငါ့ပေးရတဲ့ပုံကျမပြန်ပေးပြအနေထောက်ဟောရှုပ်နေတာပဲကြောက်ဟောဒီမှာဟာဟာသူ့တက်ပုံပဲလေသမီးကဒီမှာကြည့်ပါဦးရှင်တော်လင်းနေသူပဲဘယ်ချင်းတက်ပုံလဲလိုက်တာလဲဟာဟာဆေ
ไม่ยาวสิยาวคงจะเสร็จพี่มามาเพียอารมณ์เสียพี่ว่ะเลยเพียเอ้ยตาเนี่ยตะมีอ่ะเลยชื่อเส้นเนี่ยดูว่ะเลยเพียเตียวเนี่ยเดียวสะตุ้ยกระเปียเลยมะคว้ยเนี่ยมะคอยเย็บพี่ไปแล้วอเมียนซุเล็ดแทบไปเว้ยเปียวนี่ว่ะเลยเพียดิพี่เราเนี่ยไอ้เคสอ่ะตัวเราเล็กกว่าวินตานี่ว่ะเลยเพียเสร็จแล้วเพียเสร็จแล้วดิพี่เราอเมียนซุส่งยอมมาเว้ยกระดิ้งไปว่ะเลยเพียเต็มหมดแล้วเต็มมามาเพียมามาเก๋เจ้าเราหมูเนี่ยอะไร
ียรู้สึกเอาตัวลุ้นสั่นลูกกองละบุ๊ชิโน่ป้าตะมีบ้ามาเย็ดเสียบโจดานี่ตะมีมองตีหาโมอเมียนซ้องเล็ดตันตาเวตัวดีเลยฮะอะคั่วอ่ะเลยง่าตะโก้มาสุบิสั่วๆท่าได้ไอ้ยูเนี่ยสรแล้วเลยนี่น่ะไปสร้างจิไอ้เงจองเนี่ยล่ะสรุปရှင်ง่าเต็นๆไม่เต็นอะแท้ทั่วไปไปชื่อออกมาฮะเนี่ยเลยฮะบาลูกอะแท้ทั่วออกมาเลยง่ารู้อีเลยชื่อบาดีเลยฮะเอาล่ะเลยอ้างเก็บไปบาเลยฮะง่ารู้เลยไว้ซ้าไปมาโหไอ้บาง่าอ้าก็บาเลยฮะเนาะไอ้กองนี่มาอะแก่มวยไปแล้วเลยพัดทุบมาไอ้กองมาลูกสิ้นซ้านี่ล่ะฮะไอ้กองโหจั๊วๆไปจั
ပြီပဲဟုတ်ပြီ okay အဲ့ဆိုလို့ရှိရင်နှုတ်လို့ရပြီနှုတ်လို့ရပြီဝင်မယ်ပဲဝင်စားยาโมซื่อก่อนนมนเม็ดอ้าปนักกูมาซี้ตัวฮะเฮ้นี่ดิจ้วยเนี่ยบ่าลงเลยล่ะเว้ยฮะอะเว่แลมโลจ้วดั้นจิเลยล่ะอะแต่ซ้ําบ่าเว้ยฮะยายมิ้งเจอะเว่แลมโลจ้วดั้นเลยล่ะเมอะเว่จ้วดั้นไอ้เหล่าตอมเล่นอ่ะนะအဘေဘာဖြစ်တာလဲဘေ။အော်အဲ့ဒါကြောင့်အဖေကိုပြောတာပေါ့။အဖေကိုလည်းစိတ်မချလို့လို့အရေးကြီးကြီးကြီးနဲ့သားကကြည့်နေတာ။အဖေဘယ်နှနာသွားလဲ။ကျိုးရသွားလား။တို့သာ။ဘာမှမလုပ်ဘူး။ဖနဲ့လဲဘေ။ဖနဲ့။အော်ထုံးသားဘေဘေဖနဲ့ချင်းမလာလို့ရရရ။အဖေစီအဖေစီ။လာလာလာ။မင်းဆရာခေါ်လေ။ဟောမအင်ဂျင်ဘူးလေစာကြက်နေတော့တော့ပို့ပြောလို့ပြတ်တော့ငါပို့ပေးလိုက်ပါမယ်။ကဲကဲမင်းဆရာခေါ်တာတော့ဆက်ပါဘွာ။ဟာ။လောလောရပြီမွေမွေမွေလောလောရပြီမွေမွေမွေ။အင်ပို့နဲ့ပက်စပို့ကိုသွေးကုန်ထုတ်မှဘယ်ဟာအရင်လုပ်လို့ကောင်းလဲ။အင်ပို့သွေးကုန်ပဲကောင်း။မတော့ပဲနဲ့ငါအေးကုန်မှာ။အော်အင်ဂျင်မွေးပဲဖြစ်မှာပဲ။ကော်ဖီကတားနေတာလား။ဟုတ်ကဲ့ပါ။အော်အမေကအေးတော့မှာဆိုလို့ခရီးရတော့ပြန်ထည့်လိုက်တာ။အေးအမေပြန်ထည့်နေတယ်။เยอะอ่ะลุซ้ําหัวงาจ่อเลยตะคั่วกระ
တဲ့နဲ့တဲ့ကော်ဖီတောက်ပြီးရေးချာဘေးကော်ဖီမှတောက်လို့မရတော့ကတဲ့ကတကယ်အနှက်ကောင်းဟုတ်ပါတယ်ကျမအနှက်ကောင်းရှင်ကပါဇက်ကောင်းကဲရှင်လဲတောက်ဟာကော်ဖီရေးပြိုင်ဆိုင်တောက်နေလိုက်ကြာအားကြရင်ဟုတ်ကဲ့မင်းတို့ကခါနဲ့တောက်လိုက်ကြဟာတောက်ရတော့ကိုစမ်းနေလေကော်ဖီတိတ်ချိတ်တယ်လို့ပြောနော်စိတ်ပါဗျာကော်ဖီကကောင်းလားယအာတိတ်ကောင်းလေဗျာကောင်းလို့လေအိမ်တော်မပြန်တော့ဘူးလို့ပိန်ဖြတ်ထားတာဒီလိုလေစကားပြောလေကော်ဖီကောင်းမစားမှာကောင်းလေမပြီးသေးဘူးကွာခုဒီမှာထွက်တော့မယ်ကွာဆင်းမလို့ဆက်မှာအေးကွာအခုမှလုံးလို့ကောင်းတော့ဦးလေးခဏလေးခဏလေးပေးရင်စရာငါ့ကိုလူမပြီးအရိုက်ခံမယ်ဆိုလို့တိရမိုးရဲ့အင်ဂျီတွေငါ့အဝတ်ပြုတ်ငါဒီမှာရေတရာချဲနေတာအင်ဂျီတော့တွေ့လိုက်တယ်တခေါက်လိုက်လေဒီလိုအင်ဂျီဝတ်ထားလို့အနောက်ကနေလိုက်ရိုက်တာဟုတ်ပါရဲ့ကိုပြုတ်ရယ်ဟိုကိတ်တူကလည်းအဲ့တခေါက်ကိုတွေ့လိုက်တာအဲ့တခေါက်လိုက်ခင်းတာဒီဥပဒေရောက်ကတခေါက်နဲ့တူစရာလားတော်ပြီမလက်ပြန်စပြီစရာကပြောပြီးအလုပ်ထွက်ပြီအလုပ်ကမထွက်ပါနဲ့တောင်းပါမယ်ခေါလေးအခုတော်တော်လေးရက်ကွက်ထဲမှာပခိုးတွေထားကြတောင်းကြနေဆိုလို့လေကျမတို့ကတာဝန်သိလို့ပါပြီသူတို့နိမ့်နေတာပါဟုတ်ပါဘူးကိုပြမချင်တော့ဆိုလေအင်းကျွန်တော်တို့ဘယ်လုံးတို့နေနေပါဘာနေကြပါအောင်နာတာတမျိုးနေတော့တမျိုးဒီမှာအဲ့တော့ကနိုင်နေတဲ့အကောင်ကရိုက်မှုနဲ့ထောင်လဲဝင်အောင်ထက်လုံနေချလာလာတော့ပြီ
มองเตียมูบาเพลุยันดูตบอทาบิไต่ไข่นี่ล่ะแหละมองเตียมูอ่ะแหละอนายโลจินอชงเปนะล้องเอ้เลยสิเอริเซโอตอกโอเคโอเคครับครับเนี่ยเอ้ดามาเมเนตะมีเนี่ยหนีเนละชุยเนเนี่ยหลุผิดมาเฮ้เฮ้ตอดตะหมดล่ะอ๋อแม่น้องแม่มาหล่าเราโอเคไล่ถอยน้องเว้ยมาเลยเราไส้จ้ะอ้าวไม่บ่ไปมั้ยเลยเมียวตะมีเวสกาပြောล่ะไม่ปี้เลยอูตะบี้โนเนี่ยวกามันล้วยไม่ตุยไอ้หนองเป้ผิดล่ะเมผู้สาเป็ดดิอีเกษาอูตะจ้าเมจีนักกินเนี่ยเส้นจ่าတော့ไม่ย่าနိုင်တော့อะไรจังเตียวกูเตียวบะดอกโซบะดอกตอกจ่อล่ะเฮ้เอ้โพสั่นจ่อเป็ดแน่เลย Mendi mi ne ngada asema biye la. Chao ne chue lu ba be kwa. Asa bai no be yin ba ba ma le. Ah da so mye mye okay to nga ko ne lama ne du de. Eh kaung na be. Ba lo lama le. Ma na pyan bo. Ma na pyan. Eh kaung ne bo sai. Da be no. Maw dia mo yi. Me ye be ma da pyan yang go sin la me de. Ero me alwa te bu da pyin tha bi lo kwa. Tami. Tami. ငုံသွားမလို့မှတ်တယ်ဟုတ်ပါတယ်ခင်ဗျအဲသွားမှာကတော့ตาရေးကိစ္စပါပဲဒါပေမဲ့အဖအာယုံထဲမှာနာရေးတွေပဲမြင်နေရတယ်အဲမိကြီးခဲနဲ့ตาရေးတွင်တွေသက်လက်ကောက်နဲ့စီဘူးအိုးတွေတရက်စစ်မိုးချိုးတွေဒင်းချမ်းပြည့်နေပါဟုတ်လားအတင်လူသားတင်းအစားငါဝမ်းနဲ့လက်တန့်ခဏငိုအောင်အမ်း อ่าบ่เลยเปียตะมี้บิจิตะมาบ่สิจุบตั้วแม่ဆိုတော့ကိစ္စသားရေးသမီးရေမင်္ဂလာကိစ္စသွားမှာဘာဖြစ်လို့မဥမချုံငိုနေရတာတော့โอ้งูซูตีเบ้นี้တဲ့အဆွေးမီးတွေတင့်ကိုတောက်လောင်ငိမ့်မြင်နေရတာကိုကိုယ့်ရဲ့အဲအဲ့ဒါကြောင့်လေခွေးချီးကိုမျက်လုံးကွင်းပြီးသွားရလိမ့်မယ်အာဘယ်နဲ့ခွေးချီးမျက်လုံးကွင်းသွားမှာတော့ဩ ဒီအဆောင်ရတရာကိုမလုံးပြီလို့ကတော့ဝမ်ရှောစိတ်ဖောက်စေမတောက်ပြီးငေါတောက်သေးခိုင်းမြင်တဲ့ကွယ်အင်းတပည့်ကြီးမီးလောင်အိမ်ပါပြောင်းပြီးဖွားစီတဲ့သားမယားကြီးလဲမဟာတရားမီးတဲ့ပါခိုင်းတွေ့တယ်ဘုဒ္ဓอืมကိုချစ်တဲ့သားလူမင်းသားလဲစိတ်လက်တွေဖောက်အကောက်ကြီးခောက်လို့ရတဲ့ရွာထဲမှာတထောင်သားဘဝနဲ့အယုထုတ်သွားရလိမ့်မယ် เอ้ซูไล่แต่บัวงูไล่อุ้มมาเว้ยฮะจนพวกอะตองซูเลยบีล่ะป้าเฮ้อะสุจนบ่าเซลลงอ่ะมะเลยอะบ้าแกบ่าแกบ่าป้าเฮ้อืมอะไรโหมีนรู้เว้ยอะบ้าก็แกผู้ยောက်ล่ะล่ะบ่ตาตนาปุณีดาก็นี่แกบ่าวป้าแกบ่าวโหบีโหบี เอ้อเยจี้แต่ซวยมี้ฤกวยเปี่ยวตั้วอ๋อคุยชี้โหมะลงกวนแห่อ๋อบ่าเลยดิคุยชี้เว้ยมะลงกวนให้ดิอ่ะเว้ยอะชานี่ไม่ชี้ล่ะเห็นป่ะเยจี้แต่ซวยมี้ฤกวยเปี่ยวตั้วอ๋อคลีอนี้โหมะลงออกไปตั้วเอ้อมะลงมาซี้ตั้วเห็นโหยางกูเปี่ยวเป้ล้ํามาเนี่ยอช้อเสียเปี่ยวตั้วมาบ่อบ่าเหย่ดุขะเว้ยแกนี่ล่ะเนาะแกนี่ล่ะ ลาน่อมเนี่ยเนี่ยไอ้หลุตาน่อมเนี่ยอบ่มาเก๋เว้ยตั้วมานึกบ่ป่ะอบ่นี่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 บ่
ကဲပါပါရဘာကဲပါဘာကဲပါအေးအေးအေးအဲ့ဒါဆိုရင်တော့အဘပြောတာတေချာနားထောင်ကွယ်နော်ရန်ကုန်ရောက်တဲ့အထိတော့မျက်လုံးဖွင့်ပြီးကားမောင်းသွားပေါ့ဟုတ်ရန်ကုန်ရောက်တာနဲ့ဟိုဒီကမောင်ရင်ရဲ့ตาเนี่ยไม่ตื่นกินเลยมาฮอดีอ่ะกะเลอันนี้โหญะลงโหลงอ๋องซีดีมาပြောกินเนี่ยหาပြောตื่นกินเนี่ยหลูเนี่ยตื่นบ่เนาะจันไดอ๋องซองไดเหมี่ยวพี่รอลูชิลูเกินอ๋องปอมยาล่ะเลยแหมฮ่าเต้ฮู้บ่ล่ะบ่ายเอตะเลตะซ่ารอหล่นเนาะโอเคป่ะเอสกาပြောได้เฉยมาโกต้าเนี่ยญะนาโกลงว่าไม่จี้มิซินเนี่ยเอ้จี้มิลูกอ่ะโหลเลยตาปยุบมะยาปยุบอะမျိုးบาปยุบตัวเลยแม้ใส่ชาบาป่ะลงว่าไม่จี้บาลงว่าไม่จี้บาใส่ชาตะคู่တော့ရှိတယ်ကွအဲ့ဒါကဘာလဲဆိုတော့ရန်ကုန်ကိုရောက်တာနဲ့ရွှေတကုံဘုရားကိုအရင်ဝင်ဘူးရွှေတကုံเอပြီးတော့มาอบခိုင်းเนี่ยยะเรยาကိုလှုပ်ဖို့ကွဟုတ်ကဲ့ပါဟုတ်ကဲ့စိတ်ချပါပါရဲ့လုံးပါပါကြွားပြီနော်ဘာဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ပါရဲ့ကျေးဇူးတင်ပါအေးအေးအေးเสียอ๋อไอ้นี่น่ะมันแน่ด้วยกว่าล่ะเสียเยตอกตอกป่ะมล่ะฮะอ๋อตอกตอกไม่ตอกตอกฉะครับโอเคไปเลยไปไปกูกี้ครับเว้ยโหสายหึเมกว่ากูเฉยนี่อาฆาตอะไรกูติ้มโมไม่เฉยไหนได้มุล่ะบาเลยเมียยันตู้ไอ้ลาเลยสุบิ้วงารู้ญัตนาดิไม่จี้จินโหลปอวาซี้ล่ะหอบป่ะกว่าบาดีโอล่ะล้ํามาโบดมาได้ด้วยเลยหึအဲ့ဒီဘိုးတော်ကငါမျက်လုံးပေါ်ပါမစည်းပဲနဲ့ငါသားကိုတွားတွေ့ရင်းနဲ့အကြီးကျယ်ဒုက္ခရပြီးမျိုးပါပြုတ်သွားနေတယ်ဆိုလို့ငါပေါ်ပါစည်းတာ။ကဲဒါရီထားတယ်မှာငါသားနဲ့ငါတွေ့တယ်ငါသားခေါ်ဖြူပါရဲ့ဘိုးဖြူပါအဲဘိုးရရနေတော့ဝါဝါဝါလာတော့မိဘတွေဖြစ်နေတော့ဒါလည်းဘလုံးမထွေးရပါလားဘလုံးမထွေးဖြစ်လို့ကဘာဦးရဲ့အချစ်တင်ကြတာဘဝရဲ့နဲ့အောင်အမောင်ရဲ့ဆန့်ကျင်ဘက်နော်အသက်ရဲ့အစိတ်ပိုင်းအရင်တို့ရဲ့တင်းသန်ဆိုပြီးအမျိုးမျိုးတင်သားနေရတယ်ပန်းစီစားတာလို့ပါအဖေဟဲ့လေဘင်းကလည်းပန်းစီစားနေရဆိုတော့တစ်လုံးနဲ့ပြီးမဲ့ကိစ္စအလကားနဲ့ရှာဖို့ရှိတယ်ဒီစက်ပေါ့တာအာမင်းဒီမိသားစုနဲ့အဆင်ပြေရလားဟာပြီးပါလေဖေဒီရင်ကအဖေနဲ့အမေကလေရှာမှာရှာတဲ့တကယ့်ရောက်ကမလေးသဘောပြူဥစင်းလေအာဝေမဟမ်ဒါဝေမဲ့ဆိုတော့ပါမင်းအင်းငယ်မုန်းတဲ့အစမပြေဘူးလားဒီတဘောလားအော်ဟုတ်ဘယ်လိုပြောရမလဲပေါ့နော်ဟိုအေးကွာဟိုကလေးတွေချင်းကလေဟိုအာရတ်နဲ့အစ္စရေးလိုထိတ်တိုက်တွေ့ပြီးလို့မရအောင်ဖြစ်နေတယ်ဆရာတော်ကလေကလေးတွေလက်ထပ်ဖို့ကိစ္စအခုတက်တည်မစီစဉ်သေးဘူးလားဆိုပြီးငါ့ကိုနားပူလာပြီကွာအေးမင်းရဲ့ရန်ကုန်မှာနေတဲ့အကောင်းဆိုတော့တော်သေးတာပေါ့ငါတညူနဲ့နေရတာစိတ်မထင်မထင်လို့ငါ့အိမ်ကိုပေါက်ချလာပြီငါ့ကိုချင်းချင်းနေတာငါတခုတော့စဉ်းစားမိတယ်သူတို့နှစ်ယောက်တယောက်ကျောင်းတယောက်တီးပြီးတော့ဒီထက်ပိုပြီးရင်းနေသွားအောင်ခီးလူထွက်ခိုင်းလိုက်ရမကောင်းဘူးလားဟာဟုတ်ပါကွာမင်းပြောမှငါလည်းအိုင်ဒီယာရတယ်သူတို့နှစ်ယောက်ကိုခီးလူထွက်ခိုင်းလိုက်ရင်တယောက်ကျောင်းတယောက်တီးပြီးတော့အဆင်ပြေသွားနိုင်တယ်ကွာဟုတ်ပြီပကောကိုဖျားလဲဘူးလိမ့်ဦးလဲသူသဘောမျိုးနဲ့နေချင်းပြန်သွားလဲခိုင်းလိုက်မယ်ကွာမကောင်းဘူးလားတော်လိုက်တယ်အဖေနှစ်ယောက်ဗျာတော်လိုက်လားအဖေတို့ကြိတ်လို့သာစီစဉ်ရပါလို့ဗျာဟိုသားတို့ကလေအဖေတို့လောက်အိမ်ကျူမမြင်တော့အဖေတို့စီမံတာကိုပဲနာခံရတော့ပါပေါ့အာဒီကငါ့စိတ်ကိုလာဆွမ်းနေပြန်ပြီဒုက္ခရယ်မင်းသားမင်းအကြောင်းမသိလေလို့ပါကွာအပျော်လို့ပြီးပြေးထွက်တော့လိုက်တော့ဗျာမုံလို့ဟေးတော့ကိုလေးပြင်ပြရပါလေပေါက်တော့လားအာပေါက်တော့ဆိုရင်ကဟိုဒီကရှူလေးကိုဆင်းသွားလိုက်အဲ့မှာခြုံထဲမှာကြိုက်တယ်လို့တမားလိုက်ဘယ်သူမှအားနာစရာမတူဘူးဘာရှောက်ပြောနေလဲကားပြတ်သွားမှမသိလို့ကားပြတ်သွားလားလားဟာကောင်းတယ်ကောင်းတယ်အခုလိုခရီးသွားရင်းနဲ့အခက်အခဲအဖုထီလေးတွေရှိတာပူပြီးစိတ်ဝင်စားဖို့ကောင်းတယ်အဲ့လိုတခုခုဖုသွားမှလေတောင်နဲ့တရားကူညီခြင်းနေကူညီရင်းမင်းခြင်းနေအားကိုးခြင်းနေဖြစ်ပေါ်လာမှာအဲ့အားကိုးခြင်းရဲ့နောက်မှာအချစ်ဆိုအလိုလိုကပ်ပါလာတယ်ကဲတော့ပါတော့ဒီမှာကားပြတ်လို့စိတ်ညစ်နေရတယ်ဒါတယ်ဟာကားအခုလိုပြတ်ပြီပေါ့စိုးစိုးကအကောင်းလေဟုတ်တယ်မလားအဲ့ဒါမမြဲတဲ့သဘောအဲ့ဒါကြောင့်လူကြီးတွေကပြောတာဗောကွေးတော့လဲမဆန်ခင်ဆန်းတော့လဲမကွေးခင်မြင်မြန်ချစ်ကြလို့ဆုံးမခဲ့တာဒီမှာ
ရှင်ခုလိုစကားများနေမယ်စာလေးကျမကတော့တစ်ချက်လောက်တွန်းပေးပါလားဒါမှလေကျမရှင်အကိုကျင်တဲ့စိတ်လေးပါလေပေါ်သွားမှာပေါ့ကားတွန်းရမယ်ဟုတ်တယ်ဟာတွန်းမရမှာပေါ့ဟာတွန်းမရမယ်ကိုကတိတ်ကိုတန်ပါတဲ့အကောင်ဒါတော့ကတော့အပြော့ပါအဲ့ဒါကြောင့်ကိုကိုလေလူတိုင်းကချစ်ကြတာကဲဆိုတဲ့စကားများနေတွန်းတော့ဟိုကားတွန်းပြီးမှအချစ်တဲ့ပလင်းချင်းကိုချက်ဖွင့်မှာဩမြင်တော့ပါဆိုတော့ဟုတ်တော့ပြောရရင် make no shit man ဝင်လာကတော့ make no shit man လောက်တော့ကြောက်စရာငင်းလေး make no shit man သူနဲ့တွေ့သမျှအချစ် make no shit man no shit man no shit man တက်တာဘိုင်ဘိုင်ဒါတက်တက်ပဲငါ့ကိုကြိုတင်ကြံစီပြီးဘက်ကြီးရိတ်သွားတာအချစ်ဆိုတဲ့ definition နဲ့တော့မဖွင့်လိုက်ရဘူးကွာဟဲ့မင်းစပိုင်းကိုဘာကြီးအောင်စီပြန်ဖို့ပဲနဲ့ဗထားပေါ့ဟာဟာပို့ပို့မလို့ပဲဒီကြောင်တော့စွဲနေလို့မဖွင့်ဖြစ်သေးတာတောင်းနေရော့မင်းစဲကြောင်တော့စွဲလိုက်ရော့စွဲလိုက်ဟာစေကြောင်းစားတော့ခိုင်မြန်ပြီတွေးကြပြီပေါ့မတ်ရွှေစာမင်းဘယ်ပြေးမလဲမိချိုတဲ့နင်းနေဦးဖို့မိမလဲတင်းကြရမိတဲ့ခါကျမှမိအေးနှစ်ခါနာဖြစ်သွားမယ်တွေးတဲ့ခါကျမှဝမ်းနေရမှာလားဝမ်းသာရမှာလားမိသိင်းကြီးဖြစ်သွားမယ်မှတ်ထားလိုက်လာပြီဟာခဏနေအေးဒီဂုံးစင်းကလည်းသွားရင်ဒါဖြတ်လန်းမယ်ခဏလေးနဲ့ရောက်သွားမှာတေးကြလေလာထားကျေးဇူးတင်ပါတယ်ကုကမဲအေးမဟုတ်ပါဘူးကျေးဇူးတင်ပါတယ်ကိုတိဟမိုးရယ်ကိုတိဟမိုးတော့အချိန်မီရောက်မလာဘူးဆိုလို့ရှိရင်လေကျမဘွားတော့မတွေးဝင်စရာပါပဲရပါတယ်ဒါလည်းကုအတွက်အသေးဖွဲပါအေးအရေးကြီးတာကနောက်ဆိုရင်ကိုအဲ့လိုချမ်းမသွားဘူးစိတ်ချပါကုကမဲရယ်ကျမမချမ်းရတော့ပါဘူးဟာမချမ်းတော့ဘူးဆိုတာဘယ်အချိန်ကြီးလဲပြကဘာဆုံးတဲ့အထိအာကုမဲဆိုပါတော့ပြပြောအာကုမဲဟာအနေထားတွေကမနေ့ရက်နဲ့မတူတမူထူးနေပါလားကွာဟေးအနေထားကတော့ရွှေပြားပဲဖေရဲ့အားလုံးကလေလေချားကတော့ရောဝေးနေထင်နေတာဟာတဲဆူတဲ့စာပါလားကွာဟေးငါသမီးတော်တော်မပြောခဲ့လားကြတော့ဗောဖေဖေအားဖေဖေကြလေဖေဖေကို thank you ပါဟာ okay ပါ okay ပါ okay ပါဒါဆိုတော့ဖုန်းဆိုင်ကြီးဒီဖုန်းဆက်ပြီးအကြောင်းကြားလိုက်တော့မယ်ဖုန်းဆိုင်လားငါတောက်ကြွားပါကွာမင်းရဲ့ရံဖြစ်ပြန်ချစ်နေရတဲကောင်းပါလားကွာဟိုတော့ကတစောင်းစီးနဲ့မျက်ချီးဖြစ်ခဲ့တဲ့မင်းသားနဲ့ငါသမီးကကွာအခုသူတို့မဟုတ်တော့တဲ့အတိုင်းပဲကွာအဲ့လိုရံဖြစ်ပြန်ချစ်နေရငါကိုယ်ကြီးကွာငါကအဲ့လိုအတွေ့အကြုံတွေအများကြီးရှိခဲ့တဲ့ကောင်ဟေးငါသားရှိနေလေကွာငါပြေးပါဟာမင်းဖေနဲ့ပုံပြောဟုတ်ကဲ့ဟဲ့ဟဲ့ဒီမသားတော့ပြောနေလို့နေကြတာအော်ဘယ်ပြင်လာတာမလဲအများဆုံးလက်တတ်ဖို့လေပူလာနေပြီဖေဟာလေဒါတော့ပါသားတို့မင်္ဂလာပွဲသမက်သားပါသားတို့မင်္ဂလာပွဲကိုစီစဉ်ပြီးတော့သားပါသားတို့မင်္ဂလာဆောင်ရွက်တော့ပဲဖေအပင်လာမင်းနဲ့တော့အပင်တို့အမေတို့တယောက်လုံးတယောက်ကလာမင်းနဲ့တော့ဖေတို့မျိုးပြင်လာမှာသို့တို့ပါဟာအဲ့လိုလိုလိုပဲဖြစ်မလဲသားရဲ့ဒီမှာဒီလိုမျိုးဆိုတာလေဆွေစုံမျိုးစုံမိစုံဖဆုံနဲ့ခန်းခန်းနာနာချင်းပါတာခဏဆောင်ပြေလာမလုပ်မယ်ဟုတ်ပြီလားမင်းတို့ခေတ်လူငယ်တွေရတော့လေအကြောင်းဝင်လာထားလိုက်ပြီဒီမှာမင်းသားတော့လေဟိုမှာချွေးမအသိကလေးနဲ့အစင်လေးပြေပြီးတော့အပျော်တွန်းလို့
ไม่ยังไม่มาซื้อนี่เลยโซ่ไม่ว่าแหละเอ็งยังไม่ว่าดีๆว่าเนี่ยซ้อมอยู่มันตัวรู้ว่าย้ายอยู่ไหนล่ะนี่เส้นมาโอ้ไม่ก็มาอย่างกูก็ไม่เนี่ยซ้อมอยู่กูไม่ก็บลัวเลยบลูยังไม่มาเองเอ้ยเอ็งอยู่จังหวะไม่เอาไปไม่ใช่ดิโอเคแล้วมากาไอ้สิ่งนั้นคือตัวอยู่ตัวนั้นเนี่ยเส้นดีกว่าแล้วมากาดีขึ้นเบี้ยวลูกเบี้ยวมันนะดีกว่าน้องโซ่ก็ยังอยากซื้อเสียอีกเดียวละซื้อกูไปดีสองสามครั้ง เราสู้ก็ยังอยากซื้อเสียอีกเดียวละซื้อกูไปดีสองสามครั้งอะคู่มาเลยนั่นแหละท่าพี่เปล่าเลยถ้าสู้ต้องจ้อยยังไม่ได้กล่าวนะอะกล่าวเอ็มเบียกล่าวไม่รู้เลยเป็นที่มาเลยพูดมาต้าสู้กับกล่าวที่เขาอยากมีเลยเฮ้ยเฮ้ยมันเลยเลยอะไรกี่สาวยังงงเมียนไล่ที่เพี้ยนมาเพี้ยนโอเคอะไรพูดวันนี้ก่อนจะนอนรถแล้วพูดแล้วจะไม่พานเลย ลากันป่ะโอ้กองเอ็นเอ็มมาชิมาฮ่าโม่ใส่ลูกอะไรกว่ามิงลาเวียนเจ็บป่ะจังไรจังเนี่ยบ้าเมงลาเวียนเลยที่ลูกเจ็บดีตรงไหนกองเนี่ยบ้าเมงลาเวียนมาพิเศษจังชิบูฮะเฮ้ยลาไม่คุยนี่ก็จะสุดเด็กของมึงกว่าเสียร้อยไม่มีล้อสายนี่ลูกละ เสียร้องไม่เอาล้อจานามาบุกตาจ้อยอากูเชนน้อยเองมาอย่างนี้ละที่ห้ามโมตู้จะมาดูยาตาที่ห้ามโมสิกะฮอริมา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 จะมาทำนี่เด็ดด้วยคนเดียวกับพี่อากงโน่เจ้าเป็นคนเลยอำนาจจะเข้าอะไรกันเจ้าอะไรเนี่ยเพื่อนเลยเอ้ยรวยตรงโน่ข้ากูโอ้โหเราสวยเนี่ยมาลีอินเจเนียร์เบียวลุงเบียวนั่นนี่เราเนี่ยฮะเออตัวอะไรลีย่างเงี้ยนี่สุดละย่างเงี้ยนี่ งั้นตอนนี้เราเข้ามาไม่กว่าเราเข้ามาแล้วเฮ้ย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 เฮ้
弄下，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 弄
ဖေငါမင်းပြောရဲမင်းဖေကြော်ရှိမဟုတ်ဘူးငါလည်းတောက်တယ်တောက်ခေဟာရတယ်ဗျာလာနောက်နေပါနဲ့ဒါမျိုးတွေကရိုးနေကြီးဗျာဒီမှာကတည်းကကျွန်တော်လောင်းလာတာအင်ဂျင်ကျဲတဲ့သမင်းကျွေးချင်းဒါမှင်းလိုက်ပြီဖေဘာလို့ကျွေးရမင်းဖေရိုးကျွေးရမှာတော်တော့ကဟဲ့တော်တော့ဗာလေခမင်းတွေသွားပါလားဒါတွေသွားမယ်ဒီကိုကျွေးချင်းဟာကြော်ရှိမဟုတ်ဘူးလို့ပြောနေငါထိုးပြီးရမယ်နော်ကိုကျွေးချင်းဟမ်ခဏနောက်တာကြည့်ချင်းတော့နော်ဘုရားကောင်းခဏလေးချုပ်လိုက်တာမမတ်မိဘူးလေပြောပြောဟဲ့ဖေကျော်ရှိမဟုတ်ဘူးတောက်ထေတောက်ထေဟောခဏနာမည်ပြောလိုက်ပြီဟာဟုတ်တယ်မကြသေးဘူးပဲလို့ပြောပါတယ်ဟဲ့ဟမ်မွေးကလေးကနာမည်နဲ့မွေးစင်းကမှလည်းတောက်ထိတ်နေအော်ပြင်ကြတော့တော့သူတို့လူမသွားရောဗျအားနာလိုက်ခါဗျာမင်းအားနာကအင်ကြီးကျဲပြီအော်ထုံးပြီးတော့မပေါ်ပါဘူးတောက်ပါပါလေကျွန်တော်မဟာမဟာတောက်ပါပါလေဟုတ်ပြီရလေပြိုးလိုက်ရပါသေးတယ်ဗျာလားဟုတ်ပါတယ်တိတ်လိုက်ဖတ်ပြီးရမင်းတောက်ပါပါငါကွာမဟာမဟာတောက်ပါပါလေ Ha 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 let me hey Ha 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 nya bi hey Ha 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 mwe bi hey Ha ga ne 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 ko she ma Ko she ma Wo jiao xing dui ni ma pie ne da da Ha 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 bi no bi ha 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 ko ka ko ma na ka le ni ကောင်ကခင်ဗျားကသူရဲ့လူရောက်ဖေးတော့အဲ့လိုပဲကြောက်ထိုးပဲပြောသားပေးရဲ့ဗျာခင်ဗျားကအမောင်ကြီးကိုလက်ကြည့်တာခင်ဗျားကချွတ်ချွတ်လို့ချွတ်ချွတ်တူရဲ့မနေ့ကလည်းခါပဲမိယူညောဆောင်ပြခိုင်းညိုလေးဆွဲပြသွားတာခင်ဗျားနောက်နေပါနဲ့ဗျာသားလေးခင်ဗျားကကြောက်နေစိမ့်နေတိုက်နေတာဟုတ်လားဟမ်အဲ့တော့မနေ့ကသူရဲ့နာမည်ကိုလည်းပြန်ပြောကြမှတ်တယ်တောက်ထိတ်တောက်ထိတ်
啊，大孙女就太忙了，别哈，我等妈妈来，还等妈妈来。喂，我等妈妈来，你妈。好嘅，等妈妈来，我来叫车。我叫车，你好吧？我错了。我妈妈来，等妈妈来，我来叫车耶。听到不？进，倒车，倒车，倒车。好，就快点啦，最忙的我啊。哈哈哈哈雷米嘿，哈哈哈哈亚米嘿，哈哈哈哈威米嘿，哈个那嘿那那酷炫的麦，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 哈，酷就炫。放在一起，来来，对呀，路人，偏路偏的，哦，说说话别啊，他偏来住在路边我哩，叫一甩偏偏，那叫一张戏，咦呀，没那个的，哎，甩偏的，哎，啊，他当时看到跑到，哎，你这来了，来边，到这边不边，叫个甩偏偏了没有？多好玩的边是，啊，没的呀，哎，你我要找我没忘，啊，没来一下，给，你看，哎，你我边没，哎，别了，哎，你不来边边，看哪张，喂，都来看哪里个图片。这车吧，我们老早就要交钱了。啊，那个吧，快跑嘛，都要堵到那里来。蛤蟆叫我们那个边那个没？哎，路旁边，好。啊，旁边路边。哇，对嘛，叫车堵的要弄我，他们那路快跑啊，那嘛，那路是为么查开的不？哎，叫，真叫车堵死我，我们这里是碰上没？哎，他们啊，没到没得压身呢，摔伤子用等等，没到没得压路没见，叫车先堵要弄路边。哦嘛，哎呀，快跑没没啊个，路急路光，快跑嘛快。你没有人了，俺朋友就多，干咩？俺朋友变了嘛，变弱了，路哦，高哦，明白哪里？高对面，哎别，哎朋友，喂，俺们讲了，变哪个？变哪个嘛？我找不找他的呀？好怪的，可别是啊，他爱吃点什么？不要。哦，我嘞，娘娘娘嘞，做一杯，再做一杯，那不行吗？我阿公吃了嘛，我风扇再开。好好的，我可能牛呀，我可能是我表叔你啊，那边啊，都我叔叔让我包开啊，我答应是。我是嘛，开会嘛，聊得过来。哦，进去吧，那。谁啊？叫我表姨吧，谁啊？咱俩都是娘娘。哦，表姨。哎，咱娘在我们家玩过啊，那来南城嘛，刚一时间去路过，我阿公嘛，谁用养的？哦，咱娘俺们所有养我做咩？那来城我那个就路，咱路边的那个，哦，阿拉哩，一地的在咩？谁用做啦？我一老妈的搞啦不啦？哎，老妹，姑娘在吃这个，我那得意没有？我这个娘都来过咯。好个是啊，好个，就那来两个也没事啊。哎，没没来个呢，我没啊，我哪对？阿西的啥啥的，哎妈没啥的，哎喏。哟，啊，那跑路了那边，现在到这样，他们要问那一部分来。啊，他们是也是多部门的，啊，他们把那他们多部来哦，这个南郊路未必标配的。估计吧，别啊，现在到这样，连老部分都。啊，三车来，三车来，没有了瓜，今天给那方利息那回来着，老古老啥么的来着？这种我没报，别啊，估计吧，别啊，哟。哎哎哎，别别别啊，慢点走。谁呀？也打到的，到到的我搞不懂。我到田里去买。好嘛，老二。哟，我到田，你是干嘛的？我到田里，我靠近到那了，靠完了我，哎哎，你我有眼皮啊！哦，这那这苦了，不要改变的呀。我嘞，我看下我就过去新的地方里面，里边了。我们阿爷的路，老早没走完嘞。哎这个白色有吗嘞？十三头，嘿呀，俺们路谁有养嘛嘞个？这个刚子的皮路谁有对哪来住？宝贵呀！啊，他说姑娘路呢，当官的连滚都等下把路不来是啊？嗯，
不三的等一下找我的好了。包铁里是要买多少面包干来煮？哈？不，对不起，快马上，我家面包，看我拿不用，看下我们家的，看多少没，慢点。三通难受啊，好吧，贝贝，我们这大路的，你来底下没养三个月了吧，贝贝？别说这么，没没养。哦，
ဖေဖေလောက်ခဲ့တာဖေမသိဘူးလားငါလောက်ခဲ့တာငါသိတယ်သိတယ်သိတယ်ဒါပေမဲ့ဖေဖေလောက်ခဲ့တဲ့အမားတွေကိုဖေဖေပြန်ပြီးစဉ်းစားကြည့်လိုက်ပေါ့ငါလောက်ခဲ့တဲ့အမားတွေကအများကြီးกว่าအဲ့ဒီအများကြီးတဲ့ကပုံသီးစိတ်လားသဲစုလိုက်လားနုနုဝေးလားအဲ့ဒါကစဉ်းစားလို့မရဖြစ်ပြောမိမိနဲ့မပြောကျွန်တော်မေကတော့မအောင်ဟမ်ဟဲ့ကလိန်နာလိန်နာလူလိန်ဟဲ့ငါနဲ့ညာခွေတဲမှာမအောင်ဆိုတာမရှိဘူးမိမိတို့ကငါ့အမှန်တိုင်းပြောဟမ်အော်ဖေဖေကလည်းအဲ့ဒေါ်မအောင်ဆိုတာဖေဖေပြောတဲ့အုံသီးစိတ်ပေါ့ဖေဖေရဲ့ဖေဖေအုံသီးစိတ်ရလေဖေဖေကြောင့်လင်းကောင်းမပေါ်ပဲကလေးတယောက်မွေးပြီးတယ်ဟာသူ့မှာပတ်ဝန်းကျင်အသိဝင်ကြတယ်မှာခေါင်းမပေါ်ရဖြစ်ခဲ့ရတာဖေရဲ့ဒါမဲ့ဖေရဲ့ဖေဖေကလေဖေဖေကိုဒီနေ့ဒီအချိန်ဒီစွဲလန်းနေတော့မယ်အခုအချိန်ကြီးလေဖေဖေကိုမှမေတ္တာမပြတ်ပါဘူးဖေရဲ့ဟောအုံသီးစိတ်အမအမပြေပြေတော့ဖေမင်းသားတွေကိုကြားကြားလာမရှိနဲ့နော်ငါသေမငါတွေကိုကြည့်လိုက်ရတယ်ဖေငါမကြမ်းတာရှိတယ်အမငါငါပြေကိုဘာလို့ရပါလဲမင်းကောင်းကိုရိတ်ခွင်းပြုတ်လာတာရိတ်အမကြည့်ပြီးတော့လည်းလာလေဖေဖေဟိုတော့တမေလို့မင်းသားတွေဒီကောင်ပြောတဲ့ဇလန်တကယ်ဟုတ်မဟုတ်အုံသီးစိတ်တကယ်ရှိမရှိစုံစမ်းဖို့တာဝန်ကမှရှိတယ်ဟဲ့မေးမေးလားငါတို့ဆရာမိမဖြစ်မယ်ဆိုရင်အဲ့ကိစ္စကိုငါပေါ်ရသွားစုံစမ်းမယ်ဒိစာမေးအေးရမယ်ခဏဆရာအုံသီးစိတ်ကိစ္စဂျင်မီတောင်းထားပါအေးပါတွေ့တာနဲ့ဒီကိုချက်ချင်းခေါ်လာမယ်အေးနေတော့ပါမယ်ဆယ်မိန်ကကျွန်တော်ရဲ့လိုက်စာဒီမှာကျွန်တော်မေကိုတော့ကောင်းမွန်ခေါ်လာလိုက်ကြတော့ဆိတ်ချတော့ကြားရတော့ဟုတ်ကဲ့အောင်တော့ဟုတ်တော့မင်းတော့ဖြစ်ရှိနေလို့ခင်မင်းကူတို့ဒုက္ခရောက်တာငါလူတင်ခါတော့မလီမာခဲ့လို့ပေါ့ကွာအိုဖီစိတ်ကိုကိုဆိုင်ခုန်လို့ပါကွာကိုဆိုင်အမီးရဲ့ဘုရားကိုစောစောရရင်ကောင်းမယ်လေငငင်းမဲ့ဆိုရင်လေရင်မြင်တော်မှာခင်ထားတဲ့ကြောက်ပြားတွေကအယမ်းပူတာဘာမီမရဲ့ဒီလာပါဘီဆိုရောက်ချင်တာလေကျွန်တော်လေပလိတော့ပြီးတော့မေပေနာနာပါလေနိဖေနိဖေနင်ကငါတင်မဲ့အုံဒီစိတ်ရတာငါတောင်မထင်းနဲ့တနာလေဖေဖေဟုတ်ကဲ့ဘလို့ဖြစ်တာလဲဘလို့ဖြစ်တာလဲမိမရဲ့ဩโอเคမင်းသားအရင်ကထူသေးတယ်လို့ရှိရင်လေမင်းသားအိတ်တဲ့အခန်းကိုလှိမ့်ပြီးတော့ကတ်သွားပြီးတော့နော်မင်းသားအခုချိန်ထိလေအင်မလာလာတွေမပြုတ်မင်းတို့ခေါခေါနဲ့ထူပေးလိမ့်မယ်ကထထထအခုပြီးတော့လာတယ်ဆောင်းပါလေ။ဟင်။တော်လို့ဖြစ်ပါမလား။ဘယ်လိုဖြစ်တော့မှာတော့နာနေပြီချက်တော့။အော်မင်းကလေခဲအဲ့တော့အပေါ်ကြွတော့အပေါ်ကြွတော့ကဲ爹也不对吴翁铺也哎哪哎吴翁铺也哎是我翁地生的牛顿来的杀翁啊不杀没了爹嘛翁地生是的没事翁地生路径谁端我觉得那个路翁地生有表达吧啊秀秀谢谢路所以呢翁某生没地的学满地方都能给别人打一的啊这样一步秀狗没了没了没了我觉得那个三桌那也没有拉下来吧哦ဆန်းထွန်းနိုင်ရဲ့အမေကငါညမမာဦးပဲအဲအဲ့ဒီမာမာဦးလာရှာတာမာဦးရှိတာမင်းကအခုမှလာရှာတယ်ဟုတ်လားတိုက်စားဟုတ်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 ကဲ့သူများသားသမီးကိုစာပြီးနားမလဲဟုတ်ကဲ့ဝါပြီးထွေးတော့လုတ်သွားတယ်ကောဟုတ်ပါတယ်မင်းညောင်ဆန်းထွန်းနိုင်လေအဖေမရှိပဲကြီးပြင်းခဲ့ရတာကွာဟမ်မင်းကိုရိုက်ဖို့စောင့်နေတာမှန်ပါ25နှစ်ရှိသွားပြီဟုတ်ပါဘာလဲဘာလဲဘာလဲကျွန်တော်ကဟိုတိုက်ဆံမဟုတ်ဘူးညတိုက်ဆံမဟုတ်ဘူးကျွန်တော်တထိန်ဥဖို့ဆိုင်ရဲ့တပည့်ဂျင်းပြီဗျာကျွန်တော်ဂျင်းပြီပါဗျာဟိုကျွန်တော်တို့တထိန်ဥဖို့ဆိုင်ကဟိုဒေါ်မာဦးကိုရှာခိုင်းလိုက်လို့ပါဗျာဟမ်တကယ်လို့များဒေါ်မာဦးကိုရှာတွေ့မှာဆိုရင်ကျွန်တော်တို့တထိန်ဥဖို့ဆိုင်ကလေသူတို့တားမီညောင်စလုံးပေးကန်ထောက်ဖို့မှုစီစဉ်ထားပါတယ်ခင်ဗျာဟောမင်းတို့တထိန်ကဥဖို့ဆိုင်ဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ငါ့နမဟိုဒူးနဲ့မြက်ရေတော့လှုပ်သွားတဲ့ကောင်ကတိုက်မှာဟိုမြက်ရေဒါလေဥပ္ပဇံနေတက်ဆန်လို့နာမည်ပြောင်းတာဖြစ်ချင်းဖြစ်မှာပေါ့ခင်ဗျာ။အဲအဲ့ကိစ္စကိုလည်းဒေါ်မာဦးမေးကြည့်လိုက်ရင်ရှင်းသွားမှာပါခင်ဗျာ။ဒါကြောင့်ကျွန်တော်တို့ဒေါ်မာဦးနဲ့တွေ့ကုန်ပြီပါခင်ဗျာ။မာဦးမာဦးမာဦးဟာ
三头奶奶生的大月老嘛，脸皮嘛不完的，不过有嘛多呢，这下输到面子的嘛，这下阿头都没说比脱多少呗。宝贝，不过有嘛多呢，说了就多比你家你阿爸。Hey, let's go, let's go. Hey, hey, hey.哦，妈，我得多比苏来讲你了，我表来也有瓜。嘿嘿嘿，你干嘛？你什么呢？我那平平静静的表谈呢，妈没事了，啊？我打我你哪地的？我就那地的，哼！呀。你阿妹把方向拿了，走啊，开那车啊！走走。啊，阿妹，嗯，阿妹这打钱到我来了，阿妹现在身边把门闭，你三三进来吧。多多来，我也就那点打，啊，没呀，错来，别去那鬼面瓜了，你那地钱那就回来，你阿都要不来打啵，啊？好吧，阿妹，你搞来，阿妹我多亏了，所以得得得要你啦，阿妹，阿妹别多钱，打我表吧。打过来，打过来，恐怖兵来过兵了没？啊，过山到哪来养鸟？你还一边抬了，我还找你。好笑吧，你妹！大老高的不看人是吧？哎，俺爹要地嘛，我住。没那家里，俺爹看娃些嘛，刚好在龙队路过，比我没知道。过山出来帮，俺爹知道哪里路的，阿宝里多爱比赛，都快要马苏路，所以等下路被别人，俺爹看娃些嘛，太少你了的。我哥比我阿弟都爱看哪来么爱哭嘞，莫林那条摊上没了啦嘞。那个阿妹，你搞起那路的新鲜欧山有路前路滚盘的，哎呀，带他妈的带抓母没？没不了瓜，哎呀，我妈宝宝奶奶的阿妹路么买一些嘛，没把谁买阿妹，阿妹给啥个酒店表面表表演的瓜，没嘛，我老公说，他妈的阿母，阿皮肉阿妹肉是嘛死的，新鲜欧山我没可以过来。好，你把别打那边，你把我。呀呀，拿起来打别。你，好，你把别打那边，你把别。打你，你别打我呀，你别把别，你别把别。你把，你把，你把。你把阿哥，我爱在钓，非常难得。我到江西那来钓吧，今朝路这天我怎样？都好在父母爱看我，看他们钓，非常不简单。好，哎呀，今朝呢天气嘛，刚好钓阿盖来了。我没嘛，那边那边的那边鸡肉。今朝这天呀，是么刚批种嘛来着？今朝呢，古巴队有阿那玩意儿，今天嘛刚好呢，把土奶油批了。哦，你都弄完了，我这弄都没有人出来吧？哎，我姑爸等于我这弄没拿来呢，叫表皮了，当面皮了呀。不给，这弄表来吧。都没人了，谁谁来人拿来吧？不给，都没人来吧？不给，这弄可以吧？当面皮呀。不，我没放心，估计人来来给你。好歹分块数了，估计人谁不在？谁把嘞？我这弄就把奖金给当来办呗。哦，没人。毛弟要毛婆婆在来吧，等你。毛弟要毛爸，没必要包庇谁家啊？啊，谁家吧，谁家吧。我没有哩，买的包都没收哦，只能收下来吧。给给，老朱来，明天毛他妈你要不要多来一家吧？好的。这没表的不够用吗？到边穿的家属，谁的没表呢？拍一表，拍一表，怎么这样？哈，大力，欧尼贼，欧尼贼，耶！你来我那边，啊！你家搞的什么？啥干仗？啊！
ရလေဘသူမဆိုအချင်းနဲ့ပတ်သက်လာရင်ငွေတက်လာတာကြီးပဲခုတင်လာဆိုလို့ရှိရင်ဒီဟောင်းမိုးတရားငွေပြန်လို့ခေါင်းမိတောင်းနေတာပေါ့နော်ဟာနှခေါင်းမိတောင်းခြင်းနဲ့ခေါင်းမိတောင်းတော့နဲတောင်နေသေးတယ်သိရမလားတရားမိုးတော့လှုပ်လို့ရပြီဆိုရယ်ငွေပြီးသားပဲလှုပ်လို့ရပြီဆိုလို့ရှိရင်အိမ်ကမင်းငွေကြမယ်လေဟုတ်ဟာနဲ့ဒီဟာမိုးကိုတစ်ချက်နဲ့ပွဲသိမ့်ပြအောင်ငွေရမှာဆိုတော့ไอเดียก็เสียผิดสิครับเอ๊ะสิว่ะมีตะมีแล้วกูที่เปลี่ยนมาได้ป่ะลามาบ่พี่เยไอ้คําว่าสรุปไม่ชะตะเงินป้องนี่แหละสกาก้องนี่ก้องนี่มาบ่เนาะตีหาโมแล้วป่าซะไปแล้วซะบ่าใส่ไม่ชะเสร็จสิเอ๊ะไอ้ตีหาโมป่าตัวลูกกูใส่ไม่ชะล่ะกัวไอ้กองยุคก็บ่ฮอกก็ฮอกอกวาตนาบ่าแม่ยุ่งยูเบกิ้งซ่าโนสิชะโลยามะดูซาเมียวหมอบูบาပြောเลยกัวตอกจวางาต้าโอเบกิ้งซ่ามาเซฟชะออคล่ะดีมาเมสกาပြောเองดิชิ่นอกซินซ่าดิมาပြောอ่ะเด้กัวโหอป่วยเมียเป็นตินี่ดาเว้ยกัวမျိုးสิมาบันเนาะเลยบลูโลอเป็นตันมาเลยดีมาตอกจวาโหมาโพสไซฮอดิมากระเตอะล่ะบาผิดเลยเตยเมทองเนเนสกาสิเฮบบลูเมนเนาะงาต้าเนเนยามะบูนักงานจ้างมาปัญญาเต็มสิกูมาคอมดิทําได้กองกัวอึตาအဲ့ဒီရောအဲ့ဒီရောပါလာပါလားအစ်တေလည်းခံရတော့မှာကျွန်တော်အင်ဂျင်မိုးကိုလက်ရှာပါသေးတယ်ဘလူးမှရှာမြန်းတယ်ဆိုကျွန်တော်တယောက်တည်းပြန်လာဟာဘလူးလည်းပို့ဆိုင်မင်းပြောတော့စစ်သားနိုင်ငံသားမှပညာသင်ရတဲ့ company ဘာရှိခင်ဗျာတက်ကမင်းကလေးတယောက်ကဘော်ဒီကတ်တော့မပေးလိုက်ဘူးလားကွာဟေးလေမင်းပြောတဲ့အင်ဂျင်မိုးကိုဘော်ဒီကတ်လုပ်မယ်ဆိုဘာလို့အင်ဂျင်မိုးတက်ခေါ်တာတော့ကျွန်တော်လည်းပြူးနေအောင်ကြည့်နေရတယ်ဖတ်တယ်နဲ့ပျောက်သွားတယ်ဟာကဲဘယ်လိုလုပ်လဲအခုပျောက်သွားပြီရှင်းစမ်းပါဦးကွာကဲငါ့ကိုနမူနာလေးပြပြရှင်းပြစမ်းပါဦးဟုတ်ကိုတောက်ကြွရတယ်ဟိုတယ်ကိုတယ်လီဖုန်းသက်ကြည့်လိုက်ပြီးနေတော့ရောခေါ်ဒီမှာတယ်လီဖုန်းဆက်ဆက်ဟယ်လိုအိစာတရားဟိုတယ်ကပါလားဟိုကျွန်တော်တောက်သွားပါဟိုကျွန်တော်သမီးအင်ဂျင်မွေးအဲ့မှာရှိပါပြီလားအင်ဂျင်မွေးပြန်သွားပါပြီခင်ဗျာညာခုနဲ့ပါလာတဲ့လူကတော့ယူနေသလားမသိပါဘူးတစ်ချိန်လုံးတောင်ကြည့်မြောက်ကြည့်နဲ့ตะบวยเอาวินลงวินอมยูนี่ไอ้ตาดกาดูตั้วพี่ซั่วพ่นโหลพ่นเนี่ยตู้เวตะไถ่ๆเนี่ยสร้างดีเนี่ยแหละเปียโหเสียมีโหสั่นหน่อยได้เลยโหตียาโม้โหเส้นไม่ช้าหลุสุบิ้วไล่ไปเลยฮะฮ่อไอ้เนี่ยน่ะไปกว่าฮ่อไปมาเถอะตะบวยเอาตะเดี๋ยวเอามาเป๊ะโกซาโนไหนชิโนตียาโม้ตะเนี่ยลูน้าไว้ต้องแช่เนี่ยละမင်းမင်းကြောက်တာမိတာလားမဟုတ်ဘူးမင်းမနေတာပါမင်းမနေတာပါဟိုအစ်ကြီးကမိုးကိုလိုက်ရှာနေတာလေပတ်ရှာနေလေဂျူးနေလားမသိပါဘူးဖေဖေရဲ့အဲ့ကောင်ဝဲပါလဲလေမိုးထွက်သွားလိုက်ဒီထွက်သွားလိုက်ပြီးမိမအိမ်နားလေလဲဝင်လို့ဝင်သူဝဲလာနေလေလင်းနေတာမိပါရှာနေမှာမသိဘူးတမီးကသူ့နောက်ကစစ်စစ်လုံးလိုက်နေတာအဲ့ဒါအဲ့ဒါကိုမိုးကိုလိုက်ရှာနေတာလေပတ်ရှာနေလားမွေးဟိုမှာကိုရှာလို့မတွေ့တော့တာလေ။ကြောက်တာလား။ရှေ့ရလေကျမနောက်ကိုလိုက်လာလေလူဆုံးသားကိုကြောက်ပြီးတော့ရှက်ဖက်ပြေးသွားအောင်လို့။တော့ပေးရမလဲ။ကိုဆက်နေလိုက်တပြောလူဆုံးလက်တရားလေးကဲပေးလို့ပေါ့။ဟာကိုကိုဒီလိုက်တာသိမှပါမွေးရဲ့။မွေးရဲ့ဘဝနေမွန်းသွားမှလည်းစာရင်လေ။ကိုရဲ့ခန္ဓာကိုနာကျင်ထိခိုက်သွားမှဘာမှမပြောပါလိုက်ပါဘူး။အတော်သေးတာပေါ့ဗျာကိုချွေမီလေးရောက်လာလို့။ဟောတွေ့လား။လူလေးပါသာရှင်ပါလေ။อาหนวยเนี่ยเมฆลีเดียวกูตัวกุญญีดัดเด้กว่าเอ้อาหนวยเนี่ยเมฆลีเดียวกูจนเราแลกุญญีดัดป่ะเนี่ยเหรอเอ้ยเนี่ยมาจนไม่ชื่อลูกบ่พี่อ่ะไตซันดิมาตีอ่ะมูเมฆสกาบอกเนี่ยอธิเมชื่อบอกอ่ะเลยกว่าอะกูเมนต้องจะหลุดที่ไอ้เทมิคันได้ยะพี่แกพี่ไอ้ห่านี่ตะตะแม่ควนซิมจนเราวายแผ่นี่ล่ะพี่อ่ะแกตอมาแล้วตาเยมีบาเนี่ยน่ะอูแม่แทบไม่ตกบาเนี่ยโหลาจังมาลาซ่าๆไปမောင်စားလို့နဲ့ဆေးလေးပါလေးထည့်ပေးလိုက်။အာသမီးလေးမောင်စားလို့နဲ့ဆေးလေးပါလေးထည့်ပေးလိုက်ဟောသမီးရဲ့နော်။ Good share the map. Ha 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 lay me hey ha ha
ဘူးဟာပြီးပါပြီမိကောင်မလို့ရိုက်တာတော့ကဲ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 တော့ဖေးကျွန်တော်ဖေးရိုက်တာမဟုတ်ဘူးခဲကမိကောင်ပြန်လေးကြောင်ဆမ်းမလို့နဲ့ဟဲ့ဖေးမဖေးကမကြည့်နဲ့အသက်ချင်းလဲပလိုက်နဲ့ဟဲ့တက်ချင်းလဲပလိုက်ပါဘာဖြစ်နေကြလဲဘာဖြစ်တာလဲဘေးမင်းဖေကလေအမေတို့ခန်းထဲမှာအဲကွန်ပြက်နေဆိုဒီခန်းမှာလာရတာဒါရဒီကောင်တီးတီးနဲ့လောက်တာငါ့ကိုမသိပါဘူးဖေဒါမသိပါဘူးဘယ်နာလာပါသေးလဲဖေတော့ကွာဖေဟဲ့မင်းဘာမှဝင်ဣမနေလဲအခုလိုဖြစ်တာမင်းကြောင့်ဩကြားလိုက်တဲ့တဘာဝကွာဒုက္ခိုက်ထားတာမင်းမသိမချင်းလွှဲရိုက်တာမင်းဟင်အဲ့ဒါနဲ့မင်းကစန်းတုံးနဲ့ရန်ရှာနေသေးတယ်မင်းလည်းတော့မှတဘာဝကြကြရိုက်ချင်းနှစ်ချင်းလေဆိုလို့ရှိရင်ရုပ်ရှင်နဲ့မလူကျဲသွားလို့ပါလားတီလို့ဥပဒေုံနဲ့ဖယ်ရမှာလို့တီလို့ဥပဒေုံရမှာပေါ့ဟောမင်းကဘာပြောမှန်းတော့မသိတော့ပါဘူးဖေခုတ်ရတခြားရှာတခြားတော့ပြစ်ကုန်ပါပြီတားရိုက်ချင်တာအဖေ့ကိုမဟုတ်ဘူးတားရိုက်ချင်တာဒီအကောင့်ကိုဒီအကောင့်ဒိတ်ဆန်းအစားတသက်လက်သက်မင်းဒီကောင်ကိုဗန်းပြပြီးတော့ငါ့ကိုအမုန်းကျွေးနေတယ်မလားငါသိတယ်ဟင်တိခမူးနင်ဟာလေးလုတ်လိုက်ရင်အရာရာနဲ့ကြောင်ကြောင်ပဲလာလာလာဟေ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 ာဩမွေးမွေးလောကမှာငွေဟာလေးလူတဲ့သားမခွဲကြပဲဖြစ်ပြီးတခြားပဲအဲ့ဒီချင်းလို့ဖြစ်နေတာအဲ့ဒီချင်းလို့ဖြစ်နေတာငွေနဲ့ပတ်သက်လာရင်လေမောင်နဲ့နှမသားနဲ့အဖတော်မှာတတ်ဖို့ဝင်မလေးကြဘူးမင်းကငါသားဖြစ်တောင်တည်တည်ချာချာလက်မခံရသေးဘူးပတိတို့သားမီးကငါ့ကိုတတ်ဖို့လှုပ်ကြံနေကြပြီဖေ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 ဘာမှမစိုးရင်လေဖေဖေရှိရနေသားအသေးခံသွားမှာဖေဒီမှာသားမသေးမချင်းဒီပြေတော့သူတို့ဘာမှလောက်ကြံလို့မရဘူအာဒီမှာနှက်နေတော့တောက်ရှဲနေတဲ့ခွဲတွေကိုတွေ့လာလို့မေးတာလားသကားကိုလူလိုပြောကွာဟုတ်တယ်ဟွန်းတကယ်တည်းစာသင်ပေသင်နဲ့ပြောနေလိုက်တာဇက်ကောင်းကွဲလာတဲ့မင်းသဖြုတ်ကြနေတာပဲဟုတ်ပါဘူးဘိုးဘိုးဘိုးတော်ဆိုတော့လေကျွန်တော်တို့ကလေးစားတတ်မှုနဲ့ပါငါကခစ်ဘိုးတော်ငါကခစ်ဘိုးတော်ဒီလိုလိုက်ရှာနေတဲ့အုံးသီးလိုက်ကိုအုံးသီးလိုက်အကြောင်းပြောမလို့ငါစောင့်ဟင်ဟာဟုတ်ဟုတ်အုံးသီးလိုက်ကဘယ်မှာလဲခင်ဗျာဟင်ပြောダイヤバイね。オンビゼイ。ああ。てなら、てなら、オンビゼイそらドーマウを言うだ。え、が言うだれ、えドーマウこれ3000ウをこれ言うだべ。とくやかわ、とたれ10日だ、あゆえ落れが。ビゼリを要らび。にしてゆえ、なしてゆえ、すたんでないだ、銀壊もたかね。てめまざへまざれ、ねねばんれもねばうか。နောက်ဆုံးတော့သူ့ယောက်ျားဦးဖိုးဆိုင်ရဲ့စိတ်နဲ့မသေးပါချာဗျာသေသွားပြီလားအေးဒါပေမဲ့ तू မသေးခင်မှာသူ့ရဲ့အယိုးပြအိုးကိုဦးဖိုးဆိုင်ရဲ့လက်ထဲကို
ပို့ပေးဖို့ငါ့ကိုမှာသွားခဲ့တယ်။အေးမင်းတို့ရောက်လာမယ်ဆိုတော့ငါကြိုတိတော့ငါဒီမှာဖောက်နေတာ။ဟုတ်ကဲ့ဟုတ်ကဲ့။မင်းတို့ရန်ကုန်ရောက်ရောက်ချင်းဒီအယိုးပြာကိုသုံးပုံပုံ။ဟုတ်ကဲ့။တဘုံကိုတော့ငမိုးရိတ်ချောင်းထဲမှာသွားမျော။ဟုတ်ကဲ့။အကြံနဲ့တဘုံကိုတော့သူ့သားလေးစန်းထုံနဲ့ကိုယ်ကိုယ်ကိုယ်နဲ့ပေးလိုက်ပါ။ဟုတ်ကဲ့။အေးနောက်တပုံကိုတော့ကွာဂင်းခါမြစ်ထဲမှာသွားမျှော်ရမယ်။ဟုတ်ကဲ့။မင်းတို့တတိယကိုပြောလာ။အယိုးပြာကိုဂင်းခါမြစ်ထဲကြီးသွားမျှော်ရမယ်ဟဲ့လား။ဟုတ်တယ်လေ။အေးဒေါ်မာဦးခေါ်အုံးသီးစဲရဲ့နောက်ဆုံးဆန္ဒကိုမင်းတို့တတိယမှာလည်းရောက်တော့ဝင်ရှိတယ်လေ။ဟုတ်တယ်မလား။အေးအေးအေးငါတောင်းဝင်လို့ခြေပြီးကွာ။ငါသွားတော့မယ်။ဟုတ်ကဲ့။ဟိုခဏနေဦးကွာ။ဒီနေရာမှာတိုက်ကြကြနေလို့မကောင်းဘူး။ဘာဖြစ်လို့လဲဘုရော။အေးချောက်တယ်ကြာ။ไอ้တကားကလည်းပြောပြစ်တက်လို့လားဟွန်းဘာလို့ပြစ်တက်ဟာကိုစန်းတို့နိုင်လောက်တော့ပြစ်တက်မယ်မထင်ပါဘူးကိုစန်းတို့နိုင်လေလေးခွားပြင်တိတ်တက်ဟာဟောမာကိုကကြီးမှာစင်ကူကိုသွားတာပါနော်ဘကိုးယိုးမှာတဲ့မှာဒီလေးခွားတက်လက်နဲ့ကြီးလာတာပြန်ပြီးတော့ပြစ်လိုက်ချင်းသေးကဲအဲ့ဆိုလို့ရှိရင်လေโอ้ซันชัยบัวลิไอ้นายอ่ะดองโจ๊ดแต่อ่ะป้านโหที่หยอดปิดได้มะล่ะดาลิเหมี่ยวกว่ากูอ่ะเปลี่ยนนี่แรงแกเหมี่ยวปิดคายมะล่ะลูกอ๋อไอ้ป้านโหเว้ยที่หยอดปิดป่าวเดี๋ยวก็တော့မျက်စိမိတ်ပြီးပြစ်လိုက်လို့ရတယ်ထောက်ငါးအမြေတားကြီးလောက်စိန်လိုက်လေโอเคဗျာကြည့်မကြည့်เกจาโอเคตัวเราลงจอดค้างแล้วมาလုံးကြပါအောင်မျိုးနေကြီးတောင်တောင်ကြီးလုံးကြနေလို့လုံးကြပါအောင်ဟေးဘာကြီးဆောက်ဝင်နေရလဲအဲ့ဒါတပ်ပြစ်လိုက်တာဟေးမိပြစ်တာဟေးကြေကြပါအောင်ရှင်တိုင်းရင်ခေါခေါချမတော်လုံးကြနေလို့ဘာလို့လုံးကြမလဲဒုက္ခပါပဲဗျာနင်ကအမေလည်းမခေါ်နဲ့မအင်ရောလုံးကြနေအကဘယ်မလို့ကောင်မပြောဟာကွာကောင်းမိတော့ပေါ်ပါကွာလုံးလေးပေါ်နဲ့လုံးကြရဲ့ကောင်မိဘကျေးဇူးလာစလုံးနဲ့ဆက်လိုက်တာပေါ့လေဟေးဟဲ့မင်းတို့တော့အသုံးပြရတဲ့ကောင်ပဲမိဘဆိုတာကံကြမ္မာပဲအကောင်းဆုံးလက်ဆောင်ကွာအဖုံးမဖြစ်နေတဲ့ကန်ဆန်းမဲ့မင်းတန်ဖို့ထားရမယ်လေးစားရမယ်ဒါမှမင်းအာအာမင်းဘာမှအမှောက်ဝယူမနေနဲ့အခုကမွေးနဲ့ငါနဲ့လောင်ကြီးစားကြီးဖြစ်နေတဲ့မတော်တဆဖြစ်သွားတာကွာနော်မွေလောင်ကြီးစားကြီးဘယ်တော့လောင်ဖို့လဲဟဲ့နင်းနင်းဘလောင်မလဲမလောင်နဲ့လေခုနပဲ1500အနေနဲ့ကြီးလောင်ရကြလေအိုးပပောက်ရှာရှာလားလောင်ကြလားတို့ဟဲ့လေမင်းမိသားချင်းလောင်လေးကောင်နဲ့ပြည်ရင်မပြည်ရင်လောင်ရတဲ့ကောင်သွားငါရှက်ထွက်သွားအဖေရဲ့လက်တမျိုးဘုံငါထိုးလို့ပြည့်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 เออโกงแล้วกว่าดีใจป่ะดีป่ะอ๋อทีนี้เราเปลี่ยนละเฮ้ตื้อแกล่ะอุ้งนี่สิหาดูเลยโอ้โอ้ตื้อแกล่ะสรอกไม่ตื้อหรอกครับเนี่ยไม่ตื้อแกอูล่ะสรอกเลยตื้อแกล่ะครับเนี่ยอ๋อนี่บาเล่เนี่ยชุบมาดิเชยเว้ยอ๋อทีนี้ว่าโหซันน้อไหนไอ้เมย์อุ้งนี่สิกขอดอมาอูหาโหซันน้อไหนไปไล่ได้เลิกษาใจหนีแกบาเลยครับเนี่ยอ๋อหนีแกเลยสรอกเราเรายောက်ตัวได้คํามา तू ไม่ရှိหรอกป่ะเนี่ยหึตีบาบิล่ะฮะเตะบีล่ะสรแล้วไม่เตะหรอกครับอ๋อไม่เตะได้สรโอเคเออโอ้ตู่ရှိတယ်ဆိုတော့ပကိုးကျိုးမှာတော့တဲ့ဟာဇေဒီလေးတစုရှိအောင်ကျွန်တော်တို့ဒီခက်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 သွားခဲ့ရပါတယ်ခင်ဗျာဟိုးရောက်တော့ခစ်ဘိုးတော်ကြီးတပားရဲ့ပြောပြချက်အရာအေးအုံးသီးစိတ်ကလေးကဘယ်မှနေရတဲ့လဲသိပြီတဲ့ခင်ဗျာဟေးသိနေတယ်ဆိုတော့ပြောင်းပြေးလာဟုတ်ပါတယ်ဆရာရဲ့ဒီမှာဟိုးအုံးသီးစိတ်ကအယိုးပြာဦးလေးတော့ပေးတယ်အမလေးဦးသီးဖူပြာဦးအယိုးပြာဦးအယိုးပြာဦးတို့ချလို့မေယိုးပြာဦးပေါလာဦးလေးပေါရလားဗျာဟုတ်ပါရဲ့ပေါရလားဗျာဟုတ်ပါရဲ့ဟုတ်ပါရဲ့ဝေးဝေးကျေစုဆက်ဘူးဒီနေလေးအေးပါပါအေးပါပါဝေးအေးပါပါဒီနေ့ချောင်းဝေးကွာကြည့်သာချစ်တဲ့ဝေးမေမေသာသာကြည့်ရမေးရကျေစုနေသေးတယ်ကွာကျေလို့ရမှာမရှိတော့လို့啊啊都是錯過啊都是你你耶你你耶這大爺你路你耶你哭得贏哪裡啦哭了呀阿妹ဟုတ်မမေတေးသွားမယ်တိမမေရှိပါသေးတယ်ဒါလေးရဟုတ်ပါတယ်ဟုတ်ပါတယ်ဒါရဲစိတ်ထိတ်မှကွာဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်မချစ်ပါဘူးဗျာဩချစ်ပါတယ်ဒါရဲချစ်ပါတယ်ငါသားအဖေကချစ်တာဘို့
ma na phya su san thon nai ne in jin mu yo min la saung ja lo san thon nai san thon nai ti ko blind ja ya ni chak ko go ra wa de ke tin na wo kaung ne ti ko phe la do be ni nyaw ma phit nai pi sa ni ma ဆန်းနုနယ်ဝင်ပါလားဟုတ်ကွာဟောဒါဟိုတော့ကငါတို့မိသားစုနှစ်စုလုံးတစ်ချိန်လုံးရန်တိုက်ပေးခဲ့တဲ့ဦးတိုက်ဆိုင်ပုံလေသူ့မှာတိတ်တိတ်ပုံမိမတယောက်နဲ့ရတယ်ဆန်းထွန်းနိုင်ဆိုတဲ့တားတယောက်ကျန်ခဲ့ရဆိုပဲဟုတ်ပြီဒီကောင်းရဲ့မိဘဘိုးဘွားတွေရာဇဝင်ကိုလေ့လာကြည့် ဥတိုင်းဆိုင်အဖေရဲ့အဖိုးဟာရတနာဘုံခေတ္တကငါတို့ဆွေမျိုးစုနှစ်စုရဲ့အိမ်တော်ဒီမှာခစားပြီးနှစ်ဖက်ချုံလုပ်ခဲ့တဲ့ငကိန်းငကိန်းရဲ့အဖေဟာကုန်းမောင်ခေတ္တကငါတို့ဆွေမျိုးစုနှစ်စုလုံးကိုမီးလောင်တိုက်သွင်းခဲ့တဲ့မောင်ဘကျင်မောင်ဘကျင်ရဲ့အဖေဟာအင်းဝခေတ္တကနာမည်ကြီးခဲ့တဲ့တကူကြီးငတက်ပြား ကြောက်တာပြီးတော့စိုးခဲဝဲတင်ဆန်းခင်းရခိုးဝဲတဲ့သူကလည်းရှိသေးတယ်စောစောစီစီတီလိုက်ရတာကံကောင်းလို့ဟိုဆရာတို့ရှိတော့မရောက်မသိလို့ရတယ်မဟာအချက်တော့ကွဲရရေမောင်မောင်ရဲ့တမတော်လေဟိုဂျလိပီအုပ်စုကိုမသင်ကောင်းဘူးမောင်တော့ဘောင်ကြီးရတော့ဟိုဂျပလုတ်အုပ်စုလက်ချက်ပဲလို့ထင်တယ်တွေးကြပြီးတာပေါ့ မောင်မင်းရပါကြည်တာအောင်မယာယာဆဆလူကိုမြောင်မင်းနဲ့မောင်မင်းအောင်ဘာကြည့်တဲ့ထင်းလို့လေဟာကျုပ်တို့ကိုချောလို့လာလို့ခန့်လို့ညာလို့ကြည့်တဲ့အောင်မေတာပေါ့ဟဲ့တေချာရှုသားတာတေချာရှုသားတာကျုပ်တို့မျိုးကလေဖရဲတရားလိုက်စားတဲ့လိုက်စားတဲ့ဆိုပြီးတော့အလှူအိမ်ကိုမီးခိုးနေလိုက်စားတဲ့မျိုးမဟုတ်ဘူးအောင်မယ်အဲ့ဒါတထဲမင်းကိုစောင်းပြတော့မူလားဟာတည်တယ်တိုင်ကျုပ်တို့ကလေဖရဲတကာရောင်ရောင် เจ้าตกก็เลยพยาธิกาหยองๆเจ้าตกก็หยองๆเนี่ยอเสกันชินเอาตั้วลั่นละเดอะမျိုးမဟုတ်ဘူးအဲ့ဒါကြတော့တထင်းမင်းကိုစောင်းပြောတော့မူတာပါဗျာဒီမှာလှန်ခြင်းတို့လာနာမဟုတ်ဘူးတနာတော့မူလို့စောင်မကြည့်ရှုတော့မူတာခုမှမင်းနေကြည့်တော့ရပ်ဘူးတဲ့ကျွတ်ကျော်စနေဘုတ်ကအနောက်ဆုတ်ကုတ်ဆုတ်တင်နဲ့ဖက်ပြောတော့မမူပါနဲ့တိတယ်မလားနှမတော်တို့ကလေရွှေလင်မန်းနဲ့အချင်းစိတ်ခဲ့တာမဟာစီမဟာသွေ
ဘောင်တယ်ဆိုတာရောသိရဲ့လားသိတာဗောဖာရောင်းရောင်းมาတော့အဲ့ဒီမျိုးဗောဟိုလေးကောက်ခံပြီးပြောတော့မူနေပါနဲ့ဒီမှာဒီကထိတ်တဲ့အင်ဂျင်မိုးတော့လေတောင်စမုတ်ကမမအုပ်ရဲ့ဝိုင်းကျူရှင်ကိုသွားရင်တော့မှလင်းရင်တော့လည်းမှသွားတော့မူတာကိုကတော့လုံးလုံးသွေးချိတ်ဥမှာစိုးလို့လေအမလီလီဒီခေကြီးရဲ့မှာလှဲရင်ကျောကလုံးဝလမ်းတော့မမူတော့ဘူးဖင်စိတ်မရှိလို့ဒီကနေမျိုးဗလားတရားမိုးတော့ကငင်းလေးကောင်ကတဲ့ယထာနဲ့မှာလမ်းတော့မူတာဖင်စိတ်ရှိလို့အဲ့တော့တောင်ဖင်စိတ်ခန်းကြီးနေတာလေပြောတော့မမူလားရှင်မမအစီကံအမြရရဆဆနေမျိုးဗလားတရားမိုးဘာများမှတ်နေဒီကရွှေတင်းကားကိုထွေခင်းကစားတဲ့မြေမင်းသားဟုတ်တယ်ဗျာမြေမင်းသားခြေထောက်မှာတဲဝဲတွေစားတော်မူနေလို့အိမ်ဘောကနေအိမ်ရောက်တော့ဆင်းတော်မူရတာမဟုတ်ဘူးဒီမှာဒီကထိတ်တဲ့အင်းစင်းမိုးတာကလေခြေထောက်မှာဝဲပေါက်တော်မမူလို့မြေကြီးမှာပဲရေနာစင်ကြောက်ဇဲထောက်တိုင်းကစားတော်မူတာမရောအိမ်လာကြည့်ပါလားမကြည့်စေနဲ့အများကြီးပဲဆွဲမကြည့်ရောက်နေအများကြီးတော်တယ်လို့ဆုံးနေဆုံးဟင်းနေမရှိတော့ဘူးဆိုတော့ဆုံးဖုံးဝေးပေးကြဘယ်လိုလုပ်ကြမလဲကဲ
ဘာမှစိုးရင်ကြောင်းကြတော့မူပါနဲ့ဗျာ။စုံငယ်ဝဲဒင်းဆန်းဟင်းလျာချက်ထားတာနှိမ်သာလောက်တောင်ရှိပါလေဗျာ။ပူပူနွေ့နွေ့လေးဖုံးပေးတော့မူပါဗျာ။တော်သေးတာပေါ့။ငါတပြားတော့မကဲငါဆုံးကမသေးကြတယ်။ကဲကဲကဲဆုံးဝဲတင်ညာ။ဟဲ့ပါโอเคว่ะดิซูฮีเลียนี่ฉิดตาละน่ะไอ้สาหลอกตองชื่อเลยสรอกงี้เลสเสร็จตะจอดีกองอ่ะมิ้วเนี่ยยูเนี่ยฉีบีงารู้สวยเซมิ้วเสร็จทุกข์ไปละไอ้กองฮะมิ้นเนี่ยงาเนี่ยต่วยจ่ะบ่สั่นช่อนายนอกตะนี่มะแน่มะกู้เกมิ้นดีไอ้นี้บ่กองเนี่ยเซียนอ่ะตะมัดอะเพ่မင်းဟာဝိမာန်ငါသားဖြစ်တာပါသိထားမို့ရာမင်းနဲ့ကြောင့်ငါ့ကိုလာလို့ကြံမယ်ဆိုတော့သူတို့မအိပ်သေးထိုင်စောင့်နေတာနော်ဟင်းမင်းဒီညလက်သေးအိပ်စီလေးပဲအိပ်လိုက်တော့ဟုတ်ပြီလားဆက်လာရတယ်ခါလန်ဟုတ်ကြအေးဝမ်းတော့ဟောဟုတ်ကြအော်ဆရာကားစီပြေတုံးလေးအညောင်းမြင်ညာပြေဆင်းမအောင်လားဆရာကားဆရာကြည့်ရတာဗျာလူခုရတူရအကောင်းပါလေဘယ်နဲ့အမှားကမောင်းနေရတာအေးဗျာပြောရရင်တော့အရှိန်ကြီးပါဆရာရဲ့အရင်တုန်းကတော့ကျွန်တော်ကကိုပိုင်ကားနဲ့တိုက်နဲ့ချမ်းနဲ့တစ်သိတယောက်ပါဗျာနောက်တော့မှဖုတ်တက်ပြီးမွဲသွားတာဆရာကြီးဘယ်လိုဖုတ်တက်တာကိုဖုတ်ကသူ့ဟာသူတက်လာတာတော့မဟုတ်ဘူးဆရာကြီးကျွန်တော်ကိုယ်တိုင်ကခေါ်ပြီးမွေးမိလိုက်တာအိမ်မှာလဲလက်တို့လက်တောင်းလေးလဲခိုင်းရအောင်ကား driver အလုပ်ကလေးလေးလုခိုင်းရအောင်ဆိုပြီးဟိုးဘကိုးဆယ်မိုင်ကုန်းကကောင်လေးတယောက်ကိုကျွန်တော်ကခေါ်မွေးလိုက်တယ်ဆရာကြီးအဲဒီကောင်ကျွန်တော်အိမ်ရောက်ပါပြီခိုကလေးကဟာဆရာကြီးလွဲလိုက်တဲ့အလွယ်မှားလိုက်တဲ့အမဘယ်နေရာမှာသုံးစားလို့မရတဲ့အကောင်ပါဆရာကြီးအဲဒီတည်းအဆိုးဆုံးပါလေဆရာကျွန်တော်ရောက်ကတည်းကရောက်ခမောက်ကျွန်တော်အိမ်ပေါ်ကိုခေါ်တင်လာတဲ့ကိစ္စပဲဆရာเออเลบัวซูเรเสียบาล่ะเปียบะโก้ย่องยินจุ๊กเอ็งโหตาวนละแกขะมะบัวซูลงโหจุ๊กเยรียลีลุบเป้จินโนบาเปียฮะโอเคเสียซายกะแนอะยักกูละแกซายกะแนไอ้นี่มาเบ้เต้ยเสียยรนาเฮงโกโกทู้ซูลุไรอ่ะติจาเลยเปียโอเคโอเคมอลุซาดาลุกะเลเรียซามูมูบีพิมเป้ยอะกันคันเรคูเรซูอะกูลงติจาเลยเปียโอเคเสียโอเคเสียโอ้ดาเรเสียเสียอะกูยางกงโกจั่วละเรเกยซากะตาเยล่ะนาเยล่ะตาเยตาเยเปียตาเยဘကူကမြို့မြနေဖုံးတထည်ကြီးဥဖိုးဆိုင်ရဲ့သားတော်မောင်ခိမ်းမြားလက်ထက်နှစ်ပါးကြီးကပ်မဲ့ပွဲဗျာတမိချင်းဖြစ်တဲ့တထည်ကြီးဥတောက်ကြွားဆိုတာကလည်းနိုင်ငံတည်တထည်ကြီးတွေဗျာဥဖိုးဆိုင်ကလည်းကြီးကြီးတဲ့ချမ်းသာတဲ့သူဆိုတော့မင်္ဂလာပွဲကိုသူများတွေတဲ့ကြီးကျယ်ခမ်းအောင်ကျင်းပမှာဘူးဗျာအဲ့ဒီမှာဥဖိုးဆိုင်ရဲ့ဆရာကြီးဖြစ်တဲ့ကျုပ်ကိုဖိတ်တင်ဆရာဖြစ်နေငားတာဘူးဗျာမင်္ဂလာရှိလိုက်တာဆရာဩဆရာစီဖြစ်ပြီကျွန်တော်တို့သွားဟုတ်ပြီဗျာဟုတ်ပြီဗျာကားဆရာကြီးကန်စတာညံ့နေတယ်။အမင်္ဂလာအညံ့နေပြောက်ပြီးတော့သူ့မင်္ဂလာအကောင်းနေရအောင်မင်္ဂလာပက်ဆန်နဲ့ကားကရှင်းပေးမှာဗျာ။မင်္ဂလာပေါင်နန်စီကနေပြီးတော့ပက်ဆန်တောင်းပြီးတော့ရှင်းပေးမှာ။ဟာဘေးသေးဆရာလေးဗျာ။ကျွန်တော်ဈေးဟုတ်ကိုမပေါက်သေးဘူးဆရာရဲ့။၃မိနစ်ပဲဆောက်။ဟုတ်။၃မိနစ်။၃မိနစ်။ဟာဘေးသေးဆရာလေးဝါးဘာလဲ။ငါကမောင်းပါဘိသိစီယာဖွတ်ကြားလည်လာတွေ့ဒင်းတို့ဟာဒင်းတို့နန်ကျော်ဆွဲတဲ့ကိစ္စငါလုံအားတော့မစည်းနိုင်ဘူးကောင်းမေကောင်းမေဒင်းတို့ပဲကောင်းပါရောက်ဟမ်တချင်မွေးဟိုအဲ့ဒါကျင်းတော့မပြီးသေးဘူးလားဟိုသတို့သမီးလောက်ပဲတို့တော့လေနော်သတို့သားသတို့နေရတော့အပြက်လာနေပြီဒီတက်လောက်နေမယ်လို့
ောင်းတော့တယ်သလိုသားကမင်းဟာနေစမောဒီမင်္ဂလာပွဲကဘကုန်းကသထေးသားရဲ့လက်ထပ်ပွဲပါမင်းလို့ driver jelly တကောင်ကဘလို့လဲဘလို့သထေးသားကရောက်ရတယ်ငါမှာတော့ကွာမင်းကောင်းမှုကြောင့်ရောက်မှန်းလျောက်ရောက်ဝင်ချင်းကိုလဲနေတာလေသူတို့ကလားပြီးတော့ရှင်းပြဘာမှရှင်းပြမလဲနေစမောမင်းကဘလို့ဝင်နေမိပြီးတော့တထဲသမီးကိုမရရောက်ဘလို့ခြံလိုက်တာဟင်ဟောက်ပြောပြတာဟောဒါဟုတ်လားကျုပ်ဘယ်ကတထဲကိုဗျာကြီးမဘီနဲ့ပြန်တွေ့မင်းတော့ရည်စရာပြောတဲ့တက်ကောင်ကွာမင်းဖေငါတကယ်ချင်းတိုက်ဆံကတထဲသားဖိုးသမားဘဝနဲ့နှမ်းပေးမှာဖိုးတို့ရဲ့ပြင်သွားတာအဲ့ဒါကိုမင်းမေးသိမှဆိုလို့သူကချိုးဝဲထားတာနော်မင်းကြောင့်ငါကတော့ဘဝပြည့်ပြရတယ်ဦးတက်စီဆွဲစားတယ်မင်းအချိန်ကြီးပေါ့ငါကွာကားတစ်စီးတော့ပြန်ဝင်ပြီပါနော်နော်ဟာခဏနေစမ်းပါဦးကျောက်ကအင်ဂျင်မွေးကိုလေမတထေးသမီးနဲ့မတိခင်လေးကမျက်မျက်နှုတ်နှုတ်နဲ့တကယ်ချစ်ခဲ့ရတာပါဗျာဟုတ်ပါကျောက်အချိန်ကြီးကောင်းသွားတော့အစီပြေသွားလို့ရှိရင်ကားတစ်စီးရဲ့မကဘူးအမေကလေ10စီး10စီးဝယ်ပဲဗျာဟာဟဲ့အဲ့ဒါကတော့မလိုပါဘူးအဲ့တော့သုံးမီးစီးဆိုတော့ပါပြီတော့ပြီလားတော့ပြီလားအမေကျုပ်ကိုဒီတော့ကြောင်းမနေလို့ကြာဒေါ်လာနဲ့ဒေါ်လာကြီးရေမပြီးကြတယ်ဦးလားအမေလောက်ချလေကွာဟောတယ်သွားပါအေးဘီနောက်ကနောက်တက်လေမကောင်းဘူးကွာလာပြီတူရီလာစင်နာအော်ဟုတ်ကဲ့စင်မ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 ပြောပြလိုက်စမ်းဒီတော့ဘာအောင်လဲဆိုပြောပြလိုက်စမ်းဒီတော့ဒီကောင်ပြောပါမယ်ညာစမ်းတော့လိုက်ကိုရဲတော့ကလမ်းဘေးမှာနံပါတ်ဖိုးထိုးပြီးတင်သွားတဲ့ကျွန်တော်တိုင်ငယ်ချင်းတိုက်ဆိုင်ရဲ့သားပါခင်ဗျာဟဲ့ဦးဘိုးဆိုင်ရဲ့သားဆိုတာလုံးဝမဟုတ်ပါဘူးခင်ဗျာဟာပြီးတော့ကျွန်တော်အိမ်မှာဒရိုင်ဘာလုပ်ဖို့အတွက်ဘကိုးကနေခေါ်လာတဲ့အကောင်ပါခင်ဗျာဟိုကြတော့ငူကြတဲ့အတိုင်းပါပဲဟာခုံးပါဝင်မှတ်ပြီးတော့ဒီကောင်တက်နေကြချစ်ကျုပ်တို့မျိုးကိုလာပြီးတော့ကျုပ်စီရငွေနဲ့တက်ရလိမ့်မူလေဒီကောင်ဟာကျွန်တော်တို့မိသားစုနှစ်စုချောင်းဝင်ဝင်ဖို့ရောက်လာတဲ့အမွေတော်မိစ္ဆာနဲ့ဆိုးဟောဒီဆွေစုံမျိုးစုံတမိုင်းသောစောက်ထဲမှာပါတဲ့ကျွန်တော်တို့ဆွေမျိုးစုနှစ်စုကြားမှာမိမျိုးစုံနဲ့ရန်တိုက်ပေးခလောက်ဆန်ခဲ့တဲ့ငကိန်းဟာဒီကောက်ဖေးဦးတိုက်ဆန်ရဲ့အဖိုးဒီကောက်ရဲ့အဘိုးကျွန်တော်တို့ရဲ့ဘိုးဖေးဘီဘီဆွေမျိုးစုနှစ်စုလုံးကိုမိလောင်တိုင်းတွင်းခဲ့တဲ့မောင်ဘကျန်ဆိုတာဒီကောက်ဖေးဦးတိုက်ဆန်ရဲ့ဘေးဒီကောက်ရဲ့ဘီးဟာအေးဝခင်တော့ကျွန်တော်တို့မျိုးရည်ပေါ်ဖြန်ကြခဲ့တယ်တခိုးကြီးငက်တက်ပြားဆိုတာဒီကောက်ပင်ဦးတိုက်ဆိုင်ရဲ့ပီးဒီကောက်ရဲ့ပင်အိုးအဲ့ဒီတော့ဘိုးဘေးဘီဘီလက်ထက်ကလေးကမှုေလာခဲ့တယ်အမွေတော်မျိုးရွတ်ဆင်းသက်လာတဲ့စံထုံးလာဒီကောက်ဒီကိုဘာအကြံနဲ့ရောက်လာကလေးဆိုတာကတော့ကျွန်တော်ရှင်းပြဖို့လိုတော့မယ်ဟာတလောက်အသိရတဲ့ကောက်ကွာမှတ်လို့သားလောက်ကိုဆုံးမပြားခဲငါငက်ကြီးတော့ဒါကြီးကိုယ်ပေးစားကွာရန်သူရန်ချင်းမတုံနေပါနဲ့ဟမ်ဒီကောင်ရဲ့ထိုက်တယ်နဲ့အပြစ်ကိုသာပေးကြရအောင်။တရား။မင်းခန္ဓာကိုယ်ကမင်းနဲ့မလိုက်ဖက်တယ်မင်းနဲ့မထိုက်တယ်နဲ့သရိုသားဝတ်စုံကိုချွတ်စမ်း။ချွတ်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 ရအောင်ချွတ်ကိုချွတ်။ဟုတ်ပါဘူး။ဒါကလည်းတော့ဟုတ်ပါဘူး။ဒီကောင်ကသားဖို့ကိုအဆောင်နှိပ်ချင်တဲ့ကောင်။ဟုတ်ပါ။ရာရာဆဆတန်ရတန်ရမမှန်းဘူး။ရှင်းလို့သားကတော်သေးတာပေါ့။ကျမသမီးကြီးကအဆောင်ရေရင်နစ်တော်လို့ရှင်းတော့တော့ကာ။ဘောလို့။အေးအဆန်းလာ။မင်းပြစ်မင်းသိရင်ဒီပုံစံတိုင်းအင်မွေးစီပါအင်ဂျင်မွေးရဲ့ခြေလုံးကိုဖတ်ပြီးကျွန်တော်အလူလူကောင်ကတူနဲ့စားချင်ပြီးခွတ်လို့ပါတော့တောက်တယ်တွားလိုက်ပါဘာတူနဲ့စားချင်တဲ့အလူလူကောင်ကဆိုပြီးတွားတော့တယ်တွားကောင်းပြီဗျာကောင်းပြီဆရာသားရဲ့ရိုက်ချက်ကတော့လေကျွန်တော်တို့တော့မီးလို့ပင်ခင်ဖြစ်လာကဲတာမင်းဒီကိစ္စကိုဘယ်လိုပေါ်ထုတ်ချက်လဲဆိုတာဒီလိုဆုံးလို့ပြန်တယ်။ဒါရဲ့ကနေတော့မယ်။ဩကမီးလျာလည်းကြာလိုက်လား။ဟိုကောင်ပတ်ချွတ်နဲ့ချွတ်နဲ့တောင်းမှန်တယ်လို့နေမှာပေါ့။မဟုတ်သေးဘူးနော်။သွားကြည့်ရင်ကောင်းမှန်တဲ့တူတယ်။ဟုတ်တယ်ကွာသွားကြည့်အောင်လား။
ပါလေ။ဟာဒီမှာစားတော့ဟာမစားမအောင်ကွာ။ဖေဖေနဲ့မေမေတမီးရိုသေးစွာစားရေးခဲ့ပါလေ။မြမမင်းကလေးပီပီတသက်မှာတစ်ချက်တစ်ချက်မှာတယောက်သေးကိုပဲဘဝကိုပုံအပ်ချင်ပါလေ။ဒါကြောင့်တမီးချစ်တဲ့ကိုစန်းထိုးနိုင်လေခိုးရလိုက်သွားပါလေ။ဟာတမီးအင်ဂျင်မွေးဖေဖေနှုတ်ဆက်ခဲ့ပါလေကျွန်တော်သွားတော့မယ်အချစ်ရဲ့ခေါ်ဆောင်ရာဟိုးဝေးသူသာစားထုံးလာဟာဒီလိုလို့ဖေးရမလဲကွာအပြန်ဆုံးကိုတိုက်ဖမ်းမကွာဟုတ်တယ်ဟုတ်တယ်ဖေးဖို့ဝေးရအောင်မဟုတ်ဘူးလာနေတော့လေလာလိုက်မကွာဆရာဘိတ်သိက်ဆရာယရနာဟိပုတ်ကိုတော့တားခါလေးမစားပါခင်ဗျာကျွန်တော်ကြွရအောင်လေကျုပ်တော့ဘိတ်သိက်ဆရာမလို့ရလို့ဘာနဲ့စားပြီးဘကိုဘလို့ပြားမသိဖြစ်နေတယ်ဗျာအဲ့ဒါခင်ဗျာအပိုင်းလေဗျာကျုပ်ပိုင်းကခင်ဗျာကျုပ်ကားကိုငှားပြီးစီးလာတာလေအဲ့ဒီတော့တားခါကျုပ်ပဲဒါတော့ဖြစ်လာဗျာကျုပ်ကိုနှစ်ပိုင်းပိုင်းပြီးအောက်ပိုင်းကခလဲကြီးပေါ်ပြီးတော့ခင်ဗျာကားကားတော့ဒီလေတာမျိုးမဟုတ်ပါဟုတ်တယ်လေကိုတို့ဒီလေတာဖြစ်သွားပြီလေဗျာအမခင်ဗျာခိုးကောင်လို့ပွတ်ပြစ်သွားတာခင်ဗျာတော့ကျုပ်ကိုပြန်ရအောင်ပါအားကျလိုက်ရောဟုတ်တယ်ဗျာရောမယ်ဟုတ်တယ်ကျုပ်ဆိုးဆိုးတယ်ဗျာကျောင်းရဲ့လူကြီးရဲ့ပြန်လာလို့တွေ့သွားလို့ရှိရင်အားလုံးရှုပ်တော့နေမယ်။အေးဆေးပါဒီချိန်မှလေဒေါင်းတောက်ပြီးတမျိုးလုံးကိုပက်ရှာနေလောက်တီးပြ။ဟိုကိုတို့လေအိမ်ထဲမှာပိုးနေလိမ့်မယ်လို့ဘယ်သူမှထင်မှာမဟုတ်ဘူးနော်။ဒါမျိုးကြတော့ညံ့တိတ်ထွက်တယ်နော်။ထွက်တာပေါ့အချစ်ပြက်ပဲ။အိုးညံ့ညံ့ညံ့။ဩခဏလေးဖုန်းဆက်လိုက်အောင်ဖုန်းဆက်လိုက်အောင်ဟုတ်လားတက်တက်တက်အင်းကြီးမိုးကြီးကဘယ်မှာလဲဟယ်လိုပြီးဟမိုးလားဟုတ်တယ်အေးငါစမ်းထုတ်နိုင်ငါတို့ကွာမြားရင်ညုံမှာမင်္ဂလာဆောင်မလို့မင်းကိုလှမ်းဖိတ်တာအဲ့ဒါလေဟိုမင်းအားရင်ကြွားခဲ့ပါလားကွာနော်အေးဟောခဏနေဟိုရဟိုလက်ဖွဲ့ချင်းတော့တီးခံပါနော်ဟင်ဘာလဲဘာလဲသူတို့အများကြီးကမင်္ဂလာဆောင်ကြတော့မယ်တဲ့လက်ဖွဲ့ချင်းစည်းကမ်းပါတယ်ဟုတ်ပါငါလက်ကြည့်လို့လက်ဖွဲ့ပါပဲကွာတကယ်ဟုတ်မှာမြင်လို့လည်းမလိုက်ဘူးလိုက်တယ်ခဏလေးဟုတ်ဟင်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 ဟု
Hey, apa lagi je? Minau pelak di bingau lagi dia mula bau tu. Minau memang lela memang ni, ha? Tiada minai bu ayau, cakap dia mati yang tabi. Oh, tu je siapa ni? Gua, seku ini tajam ah, ini tajam ah. Di mana gua, aku kuli. Minggu la sambil tu aku handi mula cakap dulu. Tu je, biar dia ini gua. Hei, di kau ni handi mula cakap dulu mana? Hei, ya, minau tu dia aku bermalah biar. Mama ada hal lah, pihak bu, siapa yang kau? Mereka bermama dong kalau dia, no?
မင်းတို့ငါတို့ကိုလိုက်ရှာတာဘာဖြစ်လို့အင်ဂျင်တို့ကိုခြံသွားတာလဲအခုငါတို့ကမင်းတို့အိမ်မှာဘောကွာဒီကောင်ဒီဆုံးနဲ့အင်ဂျင်မိုးတွေအိမ်မှာပဲရှိသေးတာလေဟာငါတို့ကိုချက်ချက်အိမ်လိုက်မလားဘယ်လိုလဲနေကြပါဦးဟိုကျွန်တော်ကမခံကျင်စိတ်နဲ့သာအင်ဂျင်မိုးကိုအရယူဖို့ကြိုးစားတာလေကျွန်တော်မှအင်ဂျင်မိုးတကယ်မချစ်ပဲကျွန်တော်တကယ်ချစ်တာကလေးပြည်ဦးမင်းကွာအိမ်လောင်းရပါပြီဟန်နီမူထွက်ကြတယ်ဥပကတ်တယ်ဥပကတ်တယ်နောက်ဆုံးတော့ဆွေမျိုးစုနှစ်စုကုမ္ပဏီတစ်ခုကိုအစုစပ်ရှယ်ယာထောင်းစမ်းထွန်းနိုင်တဲ့တီဟာမိုးတို့နှစ်ယောက်ဥဆောင်ပြီးတက်ညီလက်ညီကြိုးစားလိုက်ကြတာဘာပြောကောင်းမလဲဗျာMake a